那比如说下趟对呀嘞，啊，什么病？你妈看这的，那哎妈，啊，比如说老查的努力的嘛，老查的保护那，哎像一度一度嘛，一下一下，他罗巴里没是心里的，是罗巴里在卡心里的，是罗，第不管不哪里，我他妈被寄来的，那。一度多，一度灭，一下对，地下对，一嘛，一嘛，一度嘛多，一度嘛灭，一度嘛对，冬天内没怕灭，先怕呀，都没天都内都下地，啊哈，啊，真咯，特别咯，没想，啊，都真咯，都，地不管不哪里，我他妈寄来的喏。啊，不要老人啥的来表白嘛，那慢慢没有钱，他妈这样起来呢？第二个心灵解剖，那二来来查了，那谁到来没？啊，比那嘛，他妈嘞，那嘛也懂你表查吧嘞，明年来看一没嘞，那那嘛那那嘛米一嘞，给那么阿白米西的你，给那么阿白米西公的你。哦，对嘛，那给那么个辛苦了不？那给那么辛苦了，阿白米西的你，给那么阿白米阿白阿米西公的你，阿妈撇脸给那么的阿白米西的你，胡一个来都算难易的那。忙完那么忙完米易，啥么尼拉那么啥么尼都。过年了，米和皮他的阿哥先来家里的买来的呢。我们那后生了，他妈那边娘妈的俺替我家里呢。后生三年了，想他那个给那么，反正不打他给他，想他那个忙完那么家里的收给了呢。阿皮他那么偏大了没？阿那里的那边后生了，反正都搬到本地呢。I also know the special book of the case, but no, many also know the matchlight of Malo, not in Malo, oh, the Gamayo ten it, not Gayo ten it, Palita Kamaleve, Sempiatare, Usan Leve Pio Piavame, no, Usan Pio Piajo, Nemma Mammy, Usan Pianchilame, no, Tima Pianchilo Yare. Abhi Kaina Mo, Asian Kaina Mo, Asian Potara Kito Nama.一没给那么，一没上你那那么，何必的呢？替我家里的多没呢？替我家里的没多过嘛？不是路得他阿钱不呢？他巴黎在看巴黎发啥不？何必得他阿钱？得他阿钱啊，三年拿不了嘞，谢谢不了嘞。谢谢。谢谢你。谢谢。哎，何必呢？
ဒီမှာကြည့်လိုက်မယ်အဘိဓရာချင်းနော်နာခိုင်းချင်းပေါ့နော်အဲ့တော့စီယောအယောနာယိသနာစမိုင်းသနာစမိန်စုတိယောအယောနာယိသနံသမဟိသနံသမိန်တုပေါ့နော်ဒါတွေကတော့အစင်းမပြောတော့ဘူးနော်အဘိဒီမှာဝိပပေါ့နော်ဒီမှာဝိဘခုနှစ်မျိုးမှတ်ခဲ့ရှင်းမျိုးခုနှစ်မျိုးရှင်းမျိုးပေါ့နော်ပထမဝိဘဒုတိယဝိဘတတိယပထမဝိဘစီယောပထမဝိဘအံယောအဲ့ဒါတွေတော့မလိုပါဘူးနော်အဲ့တော့ပထမဝိဘဒုတိယဝိဘတတိယဝိဘစတုတိဝိဘပြန်စမိဝိဘစတ္တိဝိဘတတမိဝိဘအာလောဝိဘနော်အာလောဝိဘဒါလေးတွေမှတ်မယ်နော်မှတ်ခဲ့မယ်ထန်းလေးတွေနော်အတက္ကနိကထာနေပဲမှတ်ခဲ့မယ်နော်ဒါကတော့ကြပြလေးကြံ့လဲကြက်ထားနော်ဟုတ်ပြီတိကံကပထမဟုတ်တာကိုသုစဒုတိယမတ္တာတိဖြစ်နှင်းကြောင့်စာတတ္တိယအာငါစစတုတ်တိမတ္တာမှကြောင့်ထက်ပြင်းစမိစေဝဤတွင်တိကိုစတ္တိမတ္တာတတ္တမိမာ၌တွင်ကြောင့်စခေါ်ထုသမျှအာလပနာဟုတ်ပြီနော်အဘိပထမဝိပက္ခောနပိယ၌လင်္ကာတံပကိုကြည့်၍ပုရိသောယောက်ျားသည်ယောက်ျားကယောက်ျားကပုရိသောယောက်ျားတို့သည်ယောက်ျားတို့ကယောက်ျားတို့ကဟုအနပိခိုင်းပါတဲ့နော်ဒါမှမဟုတ်ရှင်ဘုဒ္ဓဖျားသည်ဖျားကဖျားကအနပိခိုင်းနေဆိုခိုင်းနေနော်အဲ့ရနေဆုံးထိသွားလိုက်တယ်နော်အဲ့ဒီတိုင်းပဲနော်ဒီမှာပုရိသောပုရိသောဆရာတော်ဗုဒ္ဓဗုဒ္ဓပေးထားတယ်เนาะဗုဒ္ဓဗုဒ္ဓဒီမှာဗုဒ္ဓဓမ္မစံကိုဒေဝမနုဿောတဲ့ဒါเนาะစောင့်ကြည့်ရုပ်ရှင်ခိုင်းပါတဲ့ဒါသွားလိုက်မယ်ចេតាចេតံចេតាចេតានីဟုတ်ပါပြီဒီမှာပုရိသောပုရိသာတဲ့ဒီမှာပုရိသောပုရိသာအဘိပုံးလိန်နဲ့တွေ့လားပုံးလိန်ပုံးလိန်ဆိုတာဦးဇင်းတို့ masculine gender ကိုပြောတာเนาะအဲ့တော့ဦးဇင်းတို့ non foundation gender ခွဲတယ်သုံးတယ်เนาะဦးဇင်းတို့ဒုတိယလေးလပ်ပကကျောင်းသားတွေတော့သိမယ်เนาะပုံးလိန် masculine gender เนาะအဲ့တော့ဒါတွေလည်းပြအိမ်မှာသိပါတယ်ဟုတ်ပြီဒီမှာပြန်ကြည့်လိုက်เนาะပုံးလိန်ပြီတော့ဦးစင်နှပုံးလိန်နှပုံးလိန်ဆိုတော့ neutral gender เนาะ neutral gender ကိုနှပုံးလိန်လို့နှပုံးလိန် neutral gender လို့ပြန်တယ်เนาะနှပုံးလိန်နောက်ပြီတော့နှပုံးလိန်ကစိတ်တန်စိတ်တာစိတ်တာနီးရှေ့ဆက်သွားလိုက်မယ်ဒီမှာကင်ညာเนาะအဲ့ထိလိန်ကင်ညာတတုတမီတဲ့เนาะကင်ညာကင်ညာကင်ညာယောဒီမှာပညာတဲ့ပု္ပ္ပာဘိက္ခာတဲ့เนาะဝါစာဂါထာတဲ့เนาะရှင်ခိုင်းပါတဲ့ဒါမှမဟုတ်ရှင်ရှင်ခိုင်းလိုက်တယ်ဟုတ်ပြီရှင်ရှယ်ရတယ်เนาะနှုတ်လေးဆက်လိုက်မယ်เนาะဟုတ်ပြီဦးဇင်းဦးဇင်းနှုတ်ဆက်လိုက်တာရောက်ပြီလားရောက်ပါပြီခင်ဗျာပါပြီခင်ဗျာအဲ့မှာရောက်ပြီဆက်သွားလိုက်မယ်ဒီနေ့ဦးဇင်းပြောခဲ့တယ်เนาะအဲ့တော့ဦးဇင်းတို့ non found နေ non found နေတင်းနေတယ် non found ဆိုတာကဘာနဲ့ဘာပေါင်းထားတာလဲဆိုရင် stand ရယ် case ending ရယ်အဲ့တော့ပေါင်းလိုက်တော့ non ရတယ် stand ဆိုတာဥမာဆိုချက်ပြုဗုဒ္ဓဗုဒ္ဓရဲ့အော်ရဲ့ပေါင်းလိုက်တော့ဗုဒ္ဓ non founded ရဲ့စိတ်ပိုင်းတစ်ခုပေါင်းထားတယ်စိတ်ပိုင်းတစ်ခုပေါင်းထားတဲ့အတွက်အနက်ကလည်းပဲနှမျိုးရှိတယ်ဘာရဲ့အနက်လဲအနက်နဲ့ဘာရဲ့အနက်လဲဆိုရင် stand ရဲ့အနက်ရဲ့ case ending ရဲ့အနက်ရဲ့เนาะ stand ကိုတော့ ti ပုတ်လို့ပြောတယ် ti ပုတ်ရဲ့အနက်ရဲ့ weapon ရဲ့အနက်ရဲ့ပဲเนาะဟုတ်ပြီ weapon เนาะအဲ့တော့ stand လို့ပြောတဲ့အခါမှာတီးဖို့သွားเนาะအဲ့တော့ဒီ
ဒီဘောဟုတ်ပြီနော်အဲ့တော့ဒီမှာဗုဒ္ဓနော်ဒီဘောစတန်ဒီဘောနော်ဗုဒ္ဓဆိုတော့ဘာဆုံးတာလဲဗုဒ္ဓဆုံးနာပါအာဆုံးနာပါခင်ဗျာခင်ဗျာဆုံးတယ်နော်ဗုဒ္ဓဆိုတော့အာဆုံးတယ်ဥစဉ်တို့ပါဠိမိတ်အစည်းတငယ်တော့ငါ masculine ကျင်းနာမှာဆိုရင် stand ဘယ်နှမျိုးရှိလဲ၄မျိုးပါဗျာ၄မျိုးရှိတယ်နောက်တစ်ခုလောက်ထပ်တိုးလိုက်မယ်နှစ်ခုလောက်တိုးမယ် base ကိုပြောတာမဟုတ်ဘူးเนาะ base နဲ့ stand နဲ့ဖားနေလို့မယ်ဟုတ်ပြီ stand ဘယ်နှမျိုးရှိလဲ၆မျိုးပါဗျာ masculine ကျင်းနာဆိုရင်၆မျိုးရှိတယ်เนาะဗုဒ္ဓမူနိနော်ဗုဒ္ဓအာဆုံးတဲ့စတန်ဗုဒ္ဓနော်အဲတော့ဗုဒ္ဓမူနိအဲဒါသိတယ်နော်မပြောတော့ဘူးနော်အဲမှာခြံတဲ့နော်လိလဘကကျောင်းသားတွေခေါင်းရှုပ်ကုန်လိုက်မယ်အဲတော့ဒီဗုဒ္ဓပဲမှတ်လိုက်တော့နော်ဟုတ်ပြီဗုဒ္ဓဒါကစတန်အော်လေးထည့်လိုက်တော့ဗုဒ္ဓရဲ့အော်ရပေါင်းလိုက်တော့ဗုဒ္ဓလို့ဖြစ်သွားတယ်နော်အဘိကေစနော်ဝိပပနော်ဆွမ်းဆောင်ကပါဠိတိုက်ခါဖတ်ခဲ့တာဝိပပဘယ်နှမျိုးရှိလဲ၈မျိုးပေါ့နော်၈မျိုးရှိတယ်ပထမဝိပပအာလောဝိပပပေါ့နော်ဟုတ်ပြီဝိပပဒီမှာနော်ဝိပပနော်ဝိပပအနေနော်ဝိပပရဲ့အနေဒီပုတ်ရအနေကတော့ဒီမှာပေါ့ဗုဒ္ဓဖျားဒါဒီပုတ်ရအနေဖျားမပြောတော့ဘူးဒီမှာထပ်ပြောတော့ဘူးပထမဝိပအာလောဝိပဒုတိယဝိပတတိယဝိပစတုတိဝိပပြန်စမီဝိပသတ္တိဝိပတတမီဝိပအာလောနဲ့ဆိုရင်တော့ခုနှစ်မျိုးရှိတာပေါ့နော်ဝိပကခုနှစ်မျိုးနော်ဟုတ်ပြီဗုဒ္ဓရဲ့နောက်မှာနော်ဒီဝိပလေးတွေဆက်လိုက်မယ်ဆိုတော့နော်ဗုဒ္ဓရဲ့နောက်မှာအောပထမပထမဧကဝိပဿနာလိုက်တော့ဗုဒ္ဓရဲ့နောက်မှာပထမဧကဝဝိပဿနာဆက်လိုက်တော့ဗုဒ္ဓပထမဘူဘောဝိပဿနာဆက်လိုက်တော့ဗုဒ္ဓလို့ဖြစ်သွားတယ်เนาะဟုတ်ပြီဒါကြည်အောင်ထပ်ဆိုမယ်ဗုဒ္ဓဗုဒ္ဓဟုတ်ပြီဒကမာကြီးเนาะဒေါခင်ကြည်စုစဆိုမယ်ဗုဒ္ဓဗုဒ္ဓရှိလားဒါကမရှိလား။ဟုတ်ပြီဒါကမမရှိဘူး။ဒါကမကြီးဒေါ်ချွန်။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်ပြီဒါကမကြီးဒေါ်ခင်ကြီးစုပြန်ဆိုကြည့်ပါဦး။ဒါကမကြီးအဲ့မှာမိုက်ကပိတ်ထားလားဖွင့်ပြီးဆိုလိုက်ပြီ။ဒါကမရှိလား။ဟုတ်ပြီဒီပြမရှိဘူးပြ။တော်နေလာဝေရှိတယ်။တော်ခင်ကြောဟုတ်ပြီတော်ချွချွမြင့်စီလားဟုတ်တယ်ဖေရဖုံဖို့ဟုတ်ပြီဒကမကြီးဆိုလို့ရမလားဗုဒ္ဓဗုဒ္ဓရပါတယ်ဖေရဟုတ်ပြီဆိုကြည့်ပါဦးဗုဒ္ဓဗုဒ္ဓဘောဗုဒ္ဓဗုဒ္ဓဘွန်တော်ဗုဒ္ဓဗုဒ္ဓံဗုဒ္ဓေဗုဒ္ဓေနဗုဒ္ဓေဟိဗုဒ္ဓေဘိဗုဒ္ဓာယဗုဒ္ဓัสสะဗုဒ္ဓานံဘုဒ္ဓဗုဒ္ဓသမာဗုဒ္ဓမှာဗုဒ္ဓေဟိဗုဒ္ဓေဘိဗုဒ္ဓသဗုဒ္ဓနာဗုဒ္ဓေဗုဒ္ဓသမေဗုဒ္ဓမိဗုဒ္ဓေစုဗုဒ္ဓေစုဟောပြီတက္ကမကြီးဟောပြီဒီမှာဝိပဿနာလေးတွေပါဆိုမယ်နော်ဘုဒ္ဓဗုဒ္ဓကဖရာပထမဧကောဝိပပပေါ့နော်အနက်ကတိကာကနော်ဥစဉ်တော့စောစောဆီလိုက်တယ်ဒီကားကပထမဟုတ်တာအဲ့ဒီတိုင်းပဲเนาะဗုဒ္ဓဖျာတိဖျာကဖျာကဗုဒ္ဓဖျာတို့တိဖျာတို့ကဖျာတို့ကဘောဗုဒ္ဓဗုဒ္ဓအိုဖျာဘွန်တော်ဗုဒ္ဓအိုဖျာတို့တို့ဗုဒ္ဓဤပြည့်စုံမယ်ဆိုကြည့်ပါဦးဒီမှာဖျာဘောဗုဒ္ဓဗုဒ္ဓဖျားသည်ဗုဒ္ဓဖျားသည်ဖျားကဖျားကဗုဒ္ဓဖျားတို့သည်ဖျားတို့ကဖျားတို့ကဘောဗုဒ္ဓဗုဒ္ဓအ
โอพะยาบอนดอพุทธาโอพะยาโตพุทธังพะยาโกพะยาโตพุทธีพะยาโตโกพะยาโตโตพุทธีนะพะยาติพะยาภิพะยาเนพะยาจพุทธีหิพุทธีภิพะยาโตติพะยาโตภิพะยาโตเนพะยาโตจพุทธีนะพุทธายะพุทธัสสะพะยาอะพะยางาဗုဒ္ဓနာဖရာတို့အဖရာတို့ငါဗုဒ္ဓဗုဒ္ဓသမာဗုဒ္ဓမာဖရာမဖရာကြောင့်ဖရာအောက်ဖရာထက်ဗုဒ္ဓေဟိဗုဒ္ဓေဖိဖရာတို့မဖရာတို့ကြောင့်ဖရာတို့အောက်ဖရာတို့ထက်ဗုဒ္ဓဆဖရာဤဖရာတွင်ဖရာသည်ဖရာကိုဗုဒ္ဓနာဖရာတို့ဤဖရာတို့တွင်ဖရာတို့သည်ဖရာတို့ကိုဗုဒ္ဓေဗုဒ္ဓသမေဗုဒ္ဓမိဖရာ၌ဖရာတွင်ဖရာကြောင့်ဗုဒ္ဓေစုဖရာတို့၌ဖရာတို့တွင်ဖရာတို့ကြောင့်ဘုံဘုံဟောပြီဖရာတို့ကြောင့်ဟောပြီဗုဒ္ဓရရင်ဗုဒ္ဓနဲ့တူတဲ့ပုံလေးတစ်ခုเนาะဓမ္မကြီးမင်းကเนาะဒီပုံလေးเนาะဒီပုံလေးဓမ္မကြီးရေးပြထားတာတွေ့ရလားတွေ့ပါတယ်ခင်ဗျာဘုံဘုံဟာဘာပဲလဲဒါရကဒါရကဒါကရိုမင်းနဲ့ရေးတာကိုမြန်မာလက်တာနဲ့ရေးရင်ဒီဟာမျက်စိနဲ့မြင်လားမြန်မာလိုဒီလိုလေးဖြစ်နေပါတယ်ခင်ဗျာဒါရကဦးစင်းမေးတာကမြင်ရတယ်ဒီစကရင်မရှိတာမြင်ရတာကိုပြောတာဟုတ်ဘူးဒီလိုရိုမင်းလက်တာနဲ့ရေးပြလိုက်ရင်ဒီလိုမြန်မာလက်တာနဲ့မျက်စိနဲ့မြင်လားလို့မေးတာမြင်ပါပြီခင်ဗျာဘုံဘုံမြန်မာပြည်ရေးလဲရေးပြလာပြီကိုဟုတ်ပြီဒါဆိုရင်ဒါရကောဒါရကာတက္ကမကြီးဖြည်းဖြည်းဆိုမယ်မနေ့ကတက္ကမကြီးမဆိုတော့ဘူးပြောလို့ဆိုတော့အောင်အဲ့မှာသင်ပေးမယ်ဖြည်းဖြည်းဆိုမယ်နော်ဘာမှမထူဘူးဗုဒ္ဓဗုဒ္ဓနေရာမှာတီဘုတ်လေးပြောင်းလိုက်မယ်ဗုဒ္ဓတော့ကတီဘုတ်ကဒီမှာဗုဒ္ဓလေဟုတ်တယ်မြန်မာပြန်ကတော့ဒါရကဒါရကောကြဒါရကဘာမှမထူးเนาะဒါရကောဒါရကဘောဒါရကဒါရကဘွန်တော်ဒါရကဒါရကံဒါရကေတက္ကမကြီးဖြည်းဖြည်းဆိုမယ်ဆိုကြည့်ပါဦးဒါရကောဒါရကဘောဒါရကဒါရကဘွန်တော်ဒါရကဒါရကံဒါရကေဒါရကေနဒါရကေဟိဒါရကေဘိဒါရကေယ။ဒါရကေဖို့ဖို့။ဒါရကယ။ဒါရကယ။ဒါရကယ။ဒါရကာဆ။ဒါရကဆ။ဒါရကဆ။ဒါရကနာ။ဒါရကာ။ဒါရကာ။ဒါရကာသမ။ဒါရကမ။ဒါရကမ။ဒါရကေဟိ။ဒါရကေဘိ။ဒါရကတ။ဒါရကဆ။ဒါရကနာ။ဒါရကေဒါရကစမိန်ဒါရကမိဒါရကေစုဒါရကေစုရသွားရောမလားဒီမှာဖရဟုတ်ပြီဒါရကောကလေးသီကလေးကကလေးကဆိုကြည့်ပါဦးဒါရကောကလေးသီကလေးကကလေးကဒါရကကလေးတို့သီကလေးတို့ကကလေးတို့ကဩဒါရကဒါရကโอกะเลปนโดดาระกาโอกะเลโดดาระกันกะเลโกกะเลโตดาระเกกะเลโดโกกะเลโดโตดาระเกนะกะเลทีกะเลภิกะเลเนกะเลจะดาระเกหิดาระเกบิกะเลโดทีกะเลโดภิกะเลโดเนกะเลโดจะดาระกายะดาระกาดาระกะสะกะเลอะกะเลงาဒါရကနံကလေးတို့အားကလေးတို့ငါဒါရကဒါရကစမဒါရကစမကလေးမကလေးကြောင့်ကလေးအောက်ကလေးထက်ဒါရကေဟိဒါရကေဘိကလေးတို့မကလေးတို့ကြောင့်ကလေးတို့အောက်ကလေးတို့ထက်ဒါရကစကလေးဤကလေးတွင်ကလေးသည်ကလေးကိုဒါရကနံကလေးတို့ဤကလေးတို့တွင်ကလေးတို့သည်ကလေးတို့ကိုဒါရကေဒါရကစမိဒါရကစမိကလေးဤကလေး၌ကလေးတွင်ကလေးကြောင့်
ဒါရကေစုကလေးတို့၌ကလေးတို့တွင်ကလေးတို့ကြောင့်ဘောဘောအဲကလေးတို့ကြောင့်ဟောပြီးရသွားရင်နော်ဒကမကြီးမှတ်ထားမယ်နော်ဟုတ်ပြီနော်ဒကမကြီးတော်တင်တယ်မှုရှိလားရှိပါတယ်ခင်ဗျဒကမကြီးတော်တင်တယ်မှုဒီမှာသမဏနော်သမဏသမဏဒီမှာမြန်မာလူရဲ့ရိုမန်လက်တာနဲ့မျက်စိကမြင်လားမြင်ပါတယ်ခင်ဗျနော်ဘလိုရေးမလဲ S A S A N E ပါဗျာ N A ဘလိုရေးမယ်နော်မှန်ပါဒါဆမနာဆိုရီကလူးစ်ပဲနော်ယဟန်ကိုပြောတာနော်ရီကလူးစ်ဟုတ်ပြီဒါဆိုရင်ဆမနောဆမနာဒကမိုင်းဖြည့်ဖြည့်ဆိုမယ်ဆိုကြည့်ပါဦးမှန်ပါဗျာဆမနောဆမနာဘောဆမနာဆမနာဘွန်တော်ဆမနာဆမနန်ဆမနီစမနီနာစမနီဟိစမနီဘိစမနာယစမနသစမနာနံစမနာစမနသမာစမနေမာစမနီဟိစမနီဘိစမနသစမနာနံစမနီစမနသမိန်စမနေမိစမနီစုပါဗျာဟောဘိသမနောယဟန်တိယဟန်ကာယဟန်ကာဆိုကြည့်ပါဦးမှန်ပါဗျာစမနောယဟန်တိယဟန်ကာယဟန်ကာသမဏယဟန်တို့တိယဟန်တို့ကာယဟန်တို့ကာဘောသမဏသမဏအိုယဟန်ဘွန်တော်သမဏအိုယဟန်တို့သမဏံယဟန်ကိုယဟန်တို့သမဏီယဟန်တို့ကိုယဟန်တို့တို့သမဏီနာယဟန်တိယဟန်ဖြင့်ယဟန်နှင့်ယဟန်ကြောင့်သမဏီဟိသမဏီဘိယဟန်တို့သည်ယဟန်တို့ဖြင့်ယဟန်တို့နှင့်ယဟန်တို့ကြောင့်သမနာယသမနသယဟန်အားယဟန်ငါသမနာနံယဟန်တို့အားယဟန်တို့ငါသမနာသမနသမာသမနံမာယဟန်မာယဟန်ကြောင့်ယဟန်အောက်ယဟန်ချက်သမနေဟိသမနေဘိယဟန်တို့မာယဟန်တို့ကြောင့်ယဟန်တို့အောက်ယဟန်တို့ချက်သမနသယဟန်ဤယဟန်တွင်ယဟန်သည်ယဟန်ကိုသမနာနံယဟန်တို့ဤယဟန်တို့တွင်ယဟန်တို့သည်ယဟန်တို့ကိုသမနေသမနသမိန်သမနံဤယဟန်၌ယဟန်တွင်ယဟန်ကြောင့်သမနေစုယဟန်တို့၌ယဟန်တို့တွင်ယဟန်တို့ကြောင့်ပါဗျာယဟန်တို့ကြောင့်ပြရပြီเนาะကျန်တဲ့เนาะចောင်းသားတွေလည်းပဲဒီမိုက်ခရိုဖုန်းတွေပြပြီးတော့ဆိုကြည့်နော်ဟုတ်ပြီဒါဆိုရင်သမဏပြီးသွားပြီဆိုတော့မတ်စကလင်းပုံလိန်အာဆုံးနဲ့နော်စတန်ပြီးသွားနှစ်ပုံလိန်သွားမယ်နော်ဟုတ်ပြီဒီမှာဝိပန်နော်ပထမဝိပန်နော်ပထမဝိပန်ဘုဒ္ဓနော်ပထမဝိပန်နော်ဟုတ်ပြီပထမဝိပတ်ကိုဘာအတွက်သုံးတာလဲပထမဝိပတ်က subject ကို subject ပေါ့ပေါ်ပြဖို့အတွက်သုံးတယ်နော်အဲ့တော့မှတ်ထားမယ်ပထမဝိပတ်ကိုဘာအတွက်သုံးလဲဆိုရင် subject ကိုပေါ်ပြဖို့အတွက်သုံးတယ် subject လို့ပြောလိုက်ရင်သိတယ်မလားကတ္တာပေါ့နော်စက်ပြောရင်နားလဲတယ်ကတ္တာလို့ပြောရင်နားမလို့လားဟုတ်ပြီဟုတ်ပြီဒါဆိုရင်ဘုကေတ္တကိစ္စကတော့ထူးထူးဆန်းဆန်းမဟုတ်ပါဘူးခေါ်ဖို့ပြောဖို့သုံးတာနော်ဒါထွေထူးမဟုတ်ဘူးဒုတိယဝိပတ်ဟုတ်ပြီပထမဝိပတ်ကိုဥစဉ်တော့ဒီထမ်းပေါ့နော် English လို့ technical term ကြတော့ပထမဝိပတ်ဘယ်လိုပြောလဲnominated နော်ဒုတိယဝိပဒုတိယဝိပနော်ဒါပါဠိပေါ့အဲ့ဒီပါဠိ technical term ကို english လို့ပြန်တဲ့အခါဘယ်လိုပြန်လဲရှေးရှေးရှေး the case လို့ပြန်တယ်နော်ဟုတ်ပြီအကျိုးဆက်ဒုတိယဝိပကိုမြန်မာလို့ပြန်တာတော့ကိုတို့လို့ပြန်တယ်နော်ဟုတ်ပြန်ရဲ့တော့ english လို့ဘယ်လိုရှင်းပြလဲကြည့်တာပေါ့နော်အလုတ်ကျော်လိုက်မယ်နော်ဒုတိယဝိပန် accusative case တဲ့နော်ဒီတဲ့ဒါ right case နော်ဟုတ်ပြီတက္ကမကြီးတော်တင်တင်ဦးပဲနော်
ဒုတိယဝိပတိเนาะဒုတိယဝိပတိကိုမြန်မာမှုပြုလိုက်တော့ဒုတိယဝိပတ်လို့ပြောတယ်เนาะအဲ့ဒါကိုအင်္ဂလိပ်လိုပြန်တော့ a choose the case လို့ပြန်တယ်เนาะ a choose the case is a brush and that are object of a verb ဟုတ်ပြီဒကမာကြီးတော့တင်တင်ဥဖြည်းဖြည်းဖတ်ကြည့်ပါဦးအမဖျံ a choose the case is the right object of a verb of advice as so broken change the d he cuts the tree here broken is the direct object the adjusted singular of ka who is can whom its plural is ke whom nam hobby singular လို့ပြောတာနော်ဟုတ်ကောဟုတ်ပြီဆက်ဖတ်လိုက်ပါဦးဇင်းတော့မှရှင်းပြမယ်ဆက်ဖတ်လိုက် the adjusted of the goal of motion the adjusted form is also used to express the place of person to which or to whom one goes so gaman kichati he goes to the village so so bodhan oppa oppa san samadhi sen hobi sen oppa samadhi sen kamadhi sorry nama bhe oppa sen kamadhi he goes to the buddha pali made easy lesson 13 when that day aim ma pyan chu lai no achuse the case is a brush tare object of a verb no or the adjective no adjective မှာဆိုရင် adjusive the case ကဘာကိုဖော်ပြလဲ direct object ကိုဖော်ပြလဲ direct object เนาะဒါဆိုရင် adjusive the case နဲ့ဒုတိယဝိပတ်နဲ့တွေ့တယ်ဆိုရင်ဘယ်လိုနားလည်မလဲ direct object နားလည်မလဲ direct object ကိုဒုတိယဝိပတ်နဲ့ဖော်ပြတယ် adjusive the case နဲ့ဖော်ပြတယ်အကျူစေတကေစနဲ့တွေ့ရင်ဒုတိယဝိပတ်နဲ့တွေ့ရင်ဘယ်လိုနားလည်မလဲဒါရိုက်အော်ဖ်ကိုနားလည်မယ် example လေးကြည့်လိုက်မယ်နော်စောမဟုတ်ဘူးစိုးမဟုတ်ဘူးနော်စောလို့ဖတ်မယ်နော်မှန်ပါဗျအဲရောနေတာဟာလားဒီမှာနဲ့အင်္ဂလိပ်နဲ့ရိုမန်နဲ့ရောသွားတာအင်္ဂလိပ်နဲ့စောနော်ဥစဉ်တော့မြန်မာလိုပြပြသားတာမြန်မာအတန်နဲ့ထွက်မယ်ဆိုတော်တယ်နော်တော်ရောခံကျင်တတိကျင်တတိဆိုတာဖြတ်တာကိုပြောတာ verb ပေါ့နော်ကျင်တတိက verb သောက subject သောကတကမာကြီးတော်ချိုချိုမြင့်သောကိုမြန်မာလိုဘယ်လိုပြောမလဲတကမာကြီးမြန်မာလိုသောကဘာလဲဟိတူတူတီမလားတူတီမလားဟုတ်ပြီတော့ကစ်ချတီတေကစ်ချန်တီဒကမကြီးဆိုခဲ့ရမလားဆိုခဲ့ပါတယ်ခင်ဗျာဆိုခဲ့ရခဏခဏဆိုနာမလားဆောကစ်ချတီတေကစ်ချန်တီအဟံကစ်ချာမီမြာကစ်ချာမအာဘာဆိုနေရနော်အာဘာဆိုတယ်ဟုတ်ပြီအဘဆိုတဲ့တက္ကမရဲ့တငယ်ချင်းနော်မအီရှိသေးလားမသိဘူးတက်လားမသိဘူးမတက်ဘူးတူတယ်နော်ဟုတ်ပြီဒီမှာစောချိန်တတိနော်စောသူတီချိန်တတိဖြတ်ဤဖြတ်တယ် cut နော်ဖြတ်တယ်နော်ဘာကိုဖြတ်တာတဲ့လဲရောခံတစ်ပင်ကိုနော်ရုခံဆိုတော့ဘာခေစ်လဲဘာဝိပတ်လဲဒုတိယဝိပတ်ဘာခေစ်လဲအကျူစေတေကိစ်စ်အတူတူပဲနော်ဒုတိယဝိပတ်နဲ့အကျူစေတေကိစ်အတူတူပဲမျက်စိလဲမှဆိုလို့နော်ဦးဇင်းမင်းမှမျက်စိလဲသွားရလားမသိပါဘူးအတူတူပဲနော်အထန်းနေရှုံမှဆိုလို့ဦးဇင်းဒါတွေကတိုက်မပြောချင်ဘူးနော်မပြောချင်အိုက်မှာမြန်မာလိုပြောလိုက်ရင်ရှင်းရှင်းလေးရယ်နော်ဟုတ်ပြီစိမ့်နဲ့မြန်မာလိုအိုက်မှာစိမ့်နေတိဖြတ်တယ်ကရိယာနေသွားလိုက်တာဘတ်ကောတာဖြတ်တယ်ဒီဖြတ်ချင်းကရိယာဖြတ်တဲ့သူမရှိဘူးဆိုရင်
ဖြတ်ချင်းကရိယာဖြစ်ကိုမဖြစ်ဘူးဟုတ်ပြီဖြတ်တဲ့သူကဘယ်လိုလဲစောသူဖြတ်တာပါဟုတ်ပြီစောချိန်တည်းသူဖြတ်ဤဟိခဟိခတ်သူဖြတ်ဤဘာကိုဖြတ်တာလဲရုတ်ခံရုတ်ခံအဲ့လိုပြောလိုက်ရှင်းနေတာပဲเนาะဒီ grammar လည်းပဲသင်နေတာဆိုတော့ဒီထန်းတွေကအဓိပ္ပာယ်သိအောင်ပြောတယ်ဆိုရင်တော့လွယ်ပါတယ်အဲ့တော့ဂျားထဲမှာကဦးစင်းတို့ထန်းတွေပေါ့เนาะ grammatical ထန်းတွေ technical ထန်းတွေဦးစင်းတို့ grammar သင်နေတာဆိုတော့လည်းပဲမသိလို့မရပြန်ဘူးเนาะမသိလည်းပဲစားတော့အဲ့လိုရှင်းပြလိုက်ရင်နားလဲတယ်စားနားလဲတယ်ကြားထဲမှာထန်းနေခက်နေတာเนาะဟုတ်ပြီထန်းနေမသိလည်းပဲเนาะအဲ့တော့ grammar grammar သင်တာဆို grammar ဦးစင်းတို့က grammar မသိလို့လည်းပဲမရဘူး skill language သင်နေဆိုရင်တော့ grammar ကနည်းနည်းပါးပါးတော့သူကတီမီခေါ့မိမှရမယ်เนาะတာရီဟွာမဖြစ်လည်းပဲစံဖတ်လို့ရပြီဆိုရင်ဖိုင်းဖိုင်းနဲ့သူကအဆင်ပြေတော့တာပါเนาะအစမှာတော့ grammar သင်ကိုသင်ရမှာအတကာကြီးတို့နော်အင်္ဂလိပ်စာသင်တယ်ဥစဉ်တို့အင်္ဂလိပ်သင်တယ်နော်အင်္ဂလိပ်ဆိုတာ skin language ပဲလေဥစဉ်တို့အတွက် grammar မသင်မဲနဲ့အင်္ဂလိပ်နားဟုတ်မလဲပါဘူးနော်အဲ့လိုပဲပေါ့ပါဠိဆိုတာလည်းပဲဥစဉ်တို့ skin language ပဲလေဓမ္မိအမတ် language မဟုတ်ဘူးနော်အဲ့တော့ skin language သင်တယ်ဆိုရင်ဥစဉ်တို့ grammar သင်ဖို့သင်ရတာမသင်လို့ကမရဘူး grammar သင်တယ်ဆိုရင်ဒီထန်းတွေကမမှတ်ချင်လည်းပဲမှတ်ရမှာမယ်နော်ဒါမှမဟုတ်ဒါဒီအမနားလည်းဘောကတော့မခက်ပါဘူးဒီ grammar တကယ်ထန်းနေနည်းနည်းခန်းနေလို့ရှုပ်နေတာเนาะဟုတ်ပြီဒါဥစဉ်ပြန်ပြောမယ်เนาะရုတ်ခံရုတ်ခဟုတ်ပါပြီဒါဆိုရင်ရုတ်ခเนาะ base ကိုယူလိုက်မယ်เนาะ base ကဒီမှာရုတ်ခ masculine gender ဗုဒ္ဓနဲ့တူမယ်เนาะရုတ်ခသစ်ပင်ပေါ့เนาะမြန်မာလိုပြောမယ်ရေးမယ်ဆိုရင်တယောက်ဆိုခိုင်းမယ်နော်စဉ်းစားထားနော်ဒီလိုလေးရေးမယ်ပေါ့နော်ရုတ်ခဟုတ်ပြီတကားကြီးဥအောင်ရှိလားတကားကြီးဥအောင်ရှိလားရှိပါတယ်ဗျာဟုတ်ပြီတကားကြီးဥအောင်အကိုတွေများနေတယ်ရှော့လိုက်အောင်ဟုတ်ပြီကိုရီရှော့ပြင်းရုခကိုဆိုမဲ့ဗုဒ္ဓနဲ့အတူတူပဲရုခရုခဘောရုခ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 ေရုဘောရုခရုခဟုတ်လားဘွန်တော့ရုခအကျူဆက်တဲ့ရုခရုခေဆိုမဲ့တင်ပါဗျာဘုဒ္ဓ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 တခါခါရုခဒီပုံလေးဆိုမယ်နော်ရုခနော်တမရုခရုခဘောရုခရုခဘုံတော်ရုခရုခံရုခေရုခေနာရုခေဟိရုခေပိရုခာယရုခတရုခာနံရုခာရုခသမာရုခမရုခေဟိရုခေပိရုခတရုခာနံရုခေရုခသမိန်ရုခံမိရုခေစုဟောပြီရုခောသစ်ပင်တိသစ်ပင်ကသစ်ပင်ကဆိုကြည့်ပါဦးရုခောသစ်ပင်တိသစ်ပင်ကသစ်ပင်ကရုခာသစ်ပင်တို့သည်သစ်ပင်တို့ကသစ်ပင်တို့ကဘောရုခဘောရုခာအိုသစ်ပင်ဘွန်တော်ရုခာရုခာအိုသစ်ပင်တို့ရုခံသစ်ပင်ကိုသစ်ပင်တို့ရုခေသစ်ပင်တို့ကိုသစ်ပင်တို့တို့ရုခေနာသစ်ပင်သည်သစ်ပင်ဖြင့်သစ်ပင်နှင့်သစ်ပင်ကြောင့်ရုခေဟိရုခေပိသစ်ပင်တို့သည်သစ်ကိသစ်ပင်တို့ဖြင့်သစ်ပင်တို့နှင့်သစ်ပင်တို့ကြောင့်ရုခာယရုခတသစ်ပင်အားသစ်ပင်ငါရုခာနံသစ်ပင်တို့အားသစ်ပင်တို့ငါရုခာရုခသမာရုခံမာ
dipping ma, dipping jump, dipping out, dipping tap. Roke he, roke be, dipping do ma, dipping do jump, dipping do out, dipping do tap. Roka sa, dipping eat, dipping drink, dipping di, dipping go. Roka nan, dipping do eat, dipping do drink, dipping do di, dipping do go. Roke, roka sa main, roka me. Dipping night, dipping dream, dipping jump. Roke su, dipping do night, dipping do dream, dipping do jump, my pia. Obi, no? Obi, dima, roke, surat, kai. Bam, yama, di, bam, weepa, le, roke. Tutia, weepa, papia. Obi, eka ola, bahu ola. Eka o, papia. Eka o, I saw, bakis le. Accusative case, Babia. I choose Singlana Flurella. Singla Babia. Singla was here. And determine a cashona, man. Obey. Obey, that's it. Thought duty, thought duty, or rokan, the bingo, change the deep, shy, the guy is so cheap, eh? So, rokan, change the deep. To the saw to the broken the deep chai hobby. No, I wrote English Lupiano. He cursed the tree. No, Timashimba here, broken is and the talent object. Talent object. Talent objects or talent sura. Tayaibo. No. Tai Kriyane Sasanire, no? Kriyane Sasanire object objectsula a bukanyare yamala. Simalab Sempia Valimeno. Pshate Pangu Pshak Pshatale Bzuga Pshatale Tua Pshate Pangu Pshatale the Pingu Pshate the Pinga Pshakanyara Mula a Pshakanyara Sula object bo no of the Vincent, you be my subject object. It had then it and to go out to go out of the wall. I know the I must say, I know what thing I had up. Sorry, no, said I'm dying in a man. That's in over here. More about the I Pali language car at the bono and the then. No? Language ka atte ka mai no ai ro matin mu de language ko no ta mai ro ne yin ni de no english language ne swae kho de pali language myanmar language ne swae kho de ai lo swae kho ni ya da ba be no a ra wo pyaw da ba no hobi di ma rokan is the direct object no ai ma ta mai ro de tri ya twa da ba no object are object bare no obi tu a pole the pyo bare no obi ra shin zin no no the accusative single of car no single of car who is gay ne no kan ne no whom is a plural is gay de no nominated singular ko solo ra ka zin no no the stung up Stung a carb, no? I choose it a singular. Come is a plural key. Talem to Bau, no? Poto, poto, senosure. Go, poto, no, like the Ticalio. Go. Up by ita. Ta ta usen pyo ba me no shit ma le be akhan tuku ni ne pa ba de usen lo ame wa cha de po no ame wa cha swin ka ne me ya de no a ri ka ne me de kha ma le be subject ko ti chin da la subject ko ti chin ne so yin a ri ka le ga subject ne chin tha na ma case tu ya me so lo shi de so lo subject ko ti chin ne Tu di the bingo pshat yi, bazu di the bingo pshat the ni. I lo me chen e so yin, bazu di pali lo me chen e so yin. So lo si ni de so ro, go lo pyo lai po. Go ro kan chen de di, go pe tu di ro kan
the bingo chain that deep, chatani, lover de palia, no? I don't, and I'm making a lot of trouble, no? Object good teaching, so you know, object, I choose it, so no? I choose it, singla, so making a lot, I choose it, singla, and low like gun, low, low like rock on Lucini or gun. So gun chain the diva. So do the gun bako chain the deep chatani. Tam you low my bo no. Tamu to a two biotara, no. Ta di tatago. Hobby no chain kuleva man nele nale lame to bada, no. Nalebe di a can kunine. Tapio mesuro tilabe, talai, no. Taga a choose it case go, tare object nina tonia lubiora, no. The accused K or the go of motion. I don't go of motion in a level tone. The accused form is also used to express the place, no near, no, no bit of passing, no, near ne passing of popiava, eh, no, near ne passing of popiabo, don't you bar, eh, no. Leve also is also used. I choose it cake. Oh, no. Niane passen, niane passen, niane poku go. Pompiabo to leve, don't you bar, no. Niane passing a blue, niale blue passen less, or knock a more fine low tower to which or to whom? Which car or? Please go modify low part, eh? To whom are all passing or modify low part? One ghost, no? I don't thought it. Zuzi udara le. Beg udara le. One ghost, no? Beg udara le. Zuzi udara le sure, no? Niane passing or popiabu lebe. Tomare, assembly betare. So kama gichati re no to do the kama yuanto gichati twai yuanto twai kama charo usano pani maro obchelo tone no obchelo tone no trade no ayro tima English no shimbiro shimbia go of motion lo toma re no go of motion da object lo mo tware tware si bo no a twa khan ya ra ye lo do mo phu kha ma twa khan ya ra mo phu object tbo ma si bu da cha mo no kan tbo ma si u kan swin a lo khan ya ra a twa khan ya ra wa mo phu le yau cha twa ra hote twa de so twa ra tu a twa de no tu a twa de a twa khan ya ra ba le yuan ga twa khan ya ra mo phu no Yanga, go of motion, Damo Dima. Sempia Tara, go of motion, Lu Sempia, eh? I don't, he goes to the village. So, Bouton Upa Sankamati. I don't, Bouton, thought to the Bouton Piago Upa Sankamati. Chenkai to the Piago Chenkai. Dalebe, go of motion, Babe. Object Mopuno. Object go of emotion at Chansibe, Matubu, no? Tomo, Tusen, I choose it a case go, Matame, Tada object go popia, po lebe, I choose it a case go, tone, go of motion, o lebe, go of motion, o popia, po to lebe, I choose it a case go, tone, alunale, no? Doesn't nominate case BB, I choose it case BB, no? Nominate case go subject, some nominate case go subject go popiabo to a tone. Dajamo nominate case go tweet, so ye, subject lunale, me. I choose it case go pao popiabo to a tone. Tara object go popiabo to a tone. Go of motion go popiabo to a tone. Tachamo, I choose it, the case go tidesway. Tidesway, tare object lunalame, tomo, go of motion lunalame, nalela. Nalebarepia. Nalebarepia. Of the nalebarepia. Was when case, kunaku, no, secusida, ku, naku nale, toa, vichane, no,
generally to people in Shimpia, that's when Dean Ku, Bian Pame, Dima quotation of a bit had a Palimese lesson, set on Bian Pat, Bian Dwe, Nalion, Senna. No, Namle, who show need us, eh? Bian me, no, Hobbit us, eh? My instrument at that year, we put D, no, not J, not J, and the people in Thalime, no, a Jim Lubao, no, Hobbit. Of the Jeta, follow me, no Jeta, Newta, Jenta, no. Of the Jeta, Maduna, Foundation, Duna, Masculine Jenna, Boto, Bota, Lucida, Dimacharo, Arsona, Jen, Jeta, Leve, Arsona, really. Of Yado, Newta, Jenna, Stamp, and a Musile, Palimezima, Penamu, Pobiatale. Newton, Jenna, Stamp, and Musile. Stand on you, Babia. And not you, Hobby. Hobby, that are stamp on a jeta. Polyma is in Maro, Popala, Flalam, do you know? Fala. Fala, Hobby, no. Hobby, I'm a don, Nenu, on Silla. Tibare, dear. Hobby, the Gamati, I'm a jeta, no. Say double, not my genie dance. Yare. Jeta, rumine, so, chinlever so. Now, Yama mu dance, and never so. No. Jeta, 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 ni, yare, chalu so. Satan, seta, seta, ni, so chivao. Seta, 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 ni. Po, seta, seta, pomodani, seta, seta, ni. Seta, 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 ni. Say de na, say de he, say de be. Say da ya, say da da, say da ne. Say da, say da the ma, say da ma. Say de he, say de be. Say da da, say da ne. Say de, say da the me, say da me, say de do babia. Say de su hobby. Say da, say de, say ga, so chivao. Say de, say de, say ga, say ga. Seta, seta ni, seto di, seto ga, seto ga, po seta, seta, o se, pomodani, seta, seta ni, o seto, seta, seko, seto, sete, seta ni, seto go, seto do, sete na, seti, sepe, sene, seja, sete hi, sete bi, seto di, seto pie, seto ne, seto ja. Say da ya, say da da, say ah, say nga, say da ne, say do ah, say do nga, say da the ma, say da ma, say jao, say ao, say te, say de he, say de be, say do ma, say do jao, say do ao, say do te, say da da, say e, say dre, say di, say go, say da ne, say do e, say do dre, say do di, say do go. Say de, say da the me, say da me. Say nigh, say dre, say jow. Say de do, say do nigh, say do dre, say do jow, Babia. Say do jow, hope yavi, no? Yavi, say da be all sense, alone to low, no? Say da be all. Opa. Opa, so a ballet. Ban. Ban, Babia. Ah, hobby. Hobby, Romeo, you are Zirala, Messi de Mila. Be you, Antima, my pass out your charming boots, or a ba. Ba, booty, ba, di, ba, dra, bantale. P, you, B, Dina, you, the rat. Putra, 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 Hobby. Now, God, pass out your pouch of your Nalon Santa Mula.
ဒီအေးအာဘီရအတရာရဲ့ပါပြည့်အတွက်ပြီးလို့ရေးမယ်ဖာပြည့်အတွက်ဖီအေးလို့ရေးမယ်အတရာအတွက်ပြီးလို့ရေးမယ်ဟုတ်ကာနော်ဖန်ပန်ဖလာဝါနော်ပန်းတော်မှာဖန်နေဖြစ်ကုန်ဟုတ်ပြီပုံဖာအဲ့လိုရေးမယ်နော်ဟုတ်ပြီနျူထာဂျန်တာနော်အာရှုံးနေနော်ဟုတ်ပြီ ညထာကျနာမှာဆုံးစင်တော့ပါလိမ့်မယ်အစီမှာစတန်ပန်မျိုးလဲငါမျိုးပါနော်အဲ့ဒါတဖြည်းဖြည်းသိသွားလိမ့်မယ်နော်ဟုတ်ပြီပုပ္ဖာဆိုတော့ဘုဇုဆိုမလဲဒုံမြတ်မြတ်ဝေရှိလားရှိပါတယ်ဗျာဒီမိုင်းဒုံမြတ်မြတ်ဝေဖြည်းဖြည်းဆိုမယ်စိတ်ဓာတ်နဲ့အတူပဲပုပ္ဖံပုပ္ဖာပုပ္ဖာနိဖြည်းဖြည်းဆိုမယ် ပုပ္ပံပုပ္ပါပုပ္ပါနိဘောပုပ္ပါပုပ္ပါပုပ္ပါနိပုပ္ပံပုပ္ပေပုပ္ပါနိပုပ္ပေနပုပ္ပေဟိပုပ္ပေပိပုပ္ပာယပုပ္ပတပုပ္ပနံပုပ္ပါပုပ္ပတမပုပ္ပံမပုပ္ပေဟိပုပ္ပေပိ ပုပ္ပတပုပ္ပနံပုပ္ပေပုပ္ပတမေပုပ္ပမိပုပ္ပေတုပါဗျာဟုတ်ပြီအဲ့မှာပုပ္ပံပန်းဒီပန်းကပန်းကဆိုကြည့်ပါဦးဒီမှာဗျာပုပ္ပံပန်းဒီပန်းကပန်းကပုပ္ပါပုပ္ပနိပန်းတို့ဒီပန်းတို့ကပန်းတို့က ပေါ်ပုပ္ပါပုပ္ပါဥပံဘွန်တာနိပုပ္ပါပုပ္ပါနိဥပံတို့ပုပ္ပံပန်းကိုပန်းတို့ပုပ္ပေပုပ္ပါနိပန်းတို့ကိုပန်းတို့တို့ပုပ္ပေနပန်းတို့တို့ပန်းတို့တို့တင်ပါဗျာပုပ္ပေနပန်းတို့ပန်းတီပန်းဖြစ်ပန်းနှစ်ပန်းကြောင့် ပုပ္ပေဟိပုပ္ပေပုပ္ပေဘိပန်းတို့ဒီပန်းတို့ဖြစ်ပန်းတို့နှစ်ပန်းတို့ကြောင့်ပုပ္ပါယပုပ္ပတပန်းအာပန်းငါပုပ္ပနံပန်းတို့အာပန်းတို့ငါပုပ္ပါပုပ္ပတမပုပ္ပံမာပန်းမှပန်းကြောင့်ပန်းအောက်ပန်းထက် ပုပ္ပေဟိပုပ္ပေဘိပန်းတို့မှပန်းတို့ကြောင့်ပန်းတို့အောက်ပန်းတို့ထက်ပုပ္ပတပန်းဤပန်းတွင်ပန်းဒီပန်းကိုပုပ္ပနံပန်းတို့ဤပန်းတို့တွင်ပန်းတို့ဒီပန်းတို့ကိုပုပ္ပေပုပ္ပသမေပုပ္ပံမိပန်း၌ပန်းတွင်ပန်းကြောင့်ပုပ္ပေတုပန်းတို့၌ပန်းတို့တွင်ပန်းတို့ကြောင့်ပါဗျာ ပန်းချာဟုတ်ပြီရပြီနော်ပုပ္ပဟုတ်ပါပြီဒီနျူထာဂျင်နာမှာလည်းပဲသုံးရုပ်လောက်ပြန်တစ်ခုလောက်ဆိုကြည့်ပါဦးမယ်ဟုတ်ပြီမနေ့ကတွေ့ခဲ့တယ်ဂျေတာဂျေတာတော့ထားတော့ဝနာပေါ့နော်ဝနာနော်ဝနာမြန်မာလိုဘယ်လိုရေးမှာလဲတော်တော် တော့ဟုတ်ပြီဝါယဝပါနော်ဝနာဒီလိုရေးမယ်နော်ဝနာတော့ဂျေတာဝနာဆိုတာနော်ဇေတဝန်တော့ပေါ့နော်ဝနာဆိုတာအတူတူပဲသူနျူထာဂျန်တာနော်အဲ့တော့ဒီပုလို့ဂျန်တာခွဲရတာတော့ခက်တယ်နော်ခက်တယ်ဆိုတာဒီရှင်းပြလို့မရဘူးနော်ဘယ်ပုံစံဘာဂျန်တာဆိုတာဥစဉ်တို့အဲ့မှာ အရှင်းမပြအတွေ့များမှာမှတ်ထားမှာပဲရမှာဒါတော့နော်ဒီစနေကြည့်မယ်စာဖတ်မယ်နော်ဒါမှပဲသူကမှတ်မိမှာဟိုတိုင်းဂရမာတွေလို့ဒါဘာဥစဉ်တော့ဒါဘာကေ့စ်ဘာကေ့စ်ဘာဆိုရင်ဘာကေ့စ်အဲ့လိုရှင်းပြလို့တော့မရဘူးဒီဂျန်တာကတော့မှတ်ထားမှာရမှာနော်ဟုတ်ဘူးဝနာဝနာကဒီကမိုင်းတော်အေးအေးသိမ့်ရှိလား ကမိုင်းရှိလားမရှိဘူးတူရနော်ဒီကမိုင်းတော်မာမာအောင်ရှိလားကမိုင်းတော်မာမာအောင်ရှိလားမရှိဘူးနော်
ဒီမိုင်းတော်လက်လက်တက်ရှိလားရှိပါတယ်ဖျာရှိပါတယ်အခုရှိတာဘယ်လိုလဲဓမ္မမောင်လားတော်လက်လက်တန်လားလက်လက်တန်ပါဖျာဟုတ်ပြီဒီမိုင်းတော်လက်လက်တန်ဖြည်းဖြည်းဆိုကြည့်မယ်နော်ဝန္နာဝန္နာဝန္နာနီဆိုကြည့်ပါဦးဝန္နာဝန္နာဝန္တာနီဟောဝန္တန်ဟမ်ဘောဝန္နာဝန္နာဝန္တာမဝန္နာနော်ဘောဝန္နာဝန္နာဘောဝန္နာဝန္နာဟောဝန္နီဝန္နာဝန္တာနီဝန္နာနီဟုတ်ပြီဝန္နာနီဝန္နာဝန္နာဝန္ဒနီဝန္နာဝန္နီဝန္နာဝန္နီဝန္ဒနီဝန္နာနီဝန္ဒေနာဝန္ဒေနီဟမ်ဒေနာဟုတ်ပြီဒီကမိုက်ခနာဒီမှာနော်ဝန္နာနော်ဒီမှာဝန္နာနော်ဝာယေဝနငေနာဝန္နာဝန္နာရဲ့နောက်မှာအန်လေးဆလိုက်တော့ဝန္နာအဲ့တော့အာဆလိုက်တော့ဝနာဝနာနီနားထောင်ထားမယ်နော်ဝနာဝနာဝနာနီဘောဝနာဝနာဘွန်တာနီဝနာဝနာနီဝနာစိတ်တော်နီးမိပြီးဆိုလိုက်တာနော်ဝနာဝနေဝနာနီဝနေနာစိတ်တေနာရှိသလိုဝနေနာအဆုံးတာပဲအတူတူပဲဝနေနာစိတ်တေဟိစိတ်တေပိဝနေဟိဝနေပိဝစိတ်တာယစိတ်တသဝနာယဝနသအဲ့လိုဆိုမယ်နော်ဝနာယဝနသဝနာနံဝနာဝနသမဝနံမဝနေဟိဝနေပိဝနသဝနာနံဝနေဝနသမေဝနာမိဝနေစုဟုတ်ပြီဖြည်းဖြည်းဆိုမယ်ဓမ္မအီဖြည်းဖြည်းဆိုမယ်ဆိုကြည့်ပါဦးမှန်ပါဗျာဝန္ဒံဝန္နာဝန္နာနီအဲဟုတ်ပြီဝန္နာနော်ဝန္နာဝါယဝနငေနာနော်အဲ့တော့ဝန္နာဟုတ်ပြီဥစဉ်နာမရှင်းတာလားဒီမိုက်ဆိုတာမရှင်းတာလားမသိဥစဉ်ကြားလိုက်တာဝန္နာလို့ကြားလိုက်လို့နော်ဟုတ်ပြီဝန္နာလို့ပါဗျာဟုတ်ပြီအဲ့ဒါအစိုးရဝန္နာမှတ်ထားဗျာမှန်ပါဗျာသိတယ်မလားဒီမှာတိပါလေခင်ဗျာ။ဝနအဲဟာဝနမှတ်တာဝနလို့ထွက်။ဝနဝနဝနနီ။ဝနဝနဝဒနီ။ဟောဝနဝနဘဝနဘဝနီ။ဝနဝန္တာနီ။ဘဝန္တာနီဝနဘဝန္တာနီဝနဝန္တာနီ။ဟုတ်ပြီ။ဝနဝန္နေဝန္ဒာနိဝန္နာနိဝန္နေနာဝန္ဒာနိဝန္နေဝန္နေနာဟုတ်ပြီဝန္ဒန်ဝန္ဒီဒီ instrument ဆိုမယ်ဝန္နေနာ singular ဆိုမယ်ဝန္ဒေနာဟာဝန္ဒေနာမဟုတ်ဝန္နေနာဥစဉ်ကြတာဝန္ဒေနာလေချက်ဝန္နေနာဝန္နေနာဝန္နေနာဝန္နေဟိဝန္နေဘီဟုတ်ပြီဝန္နာယဝန္နာတာဟုတ်ပြီဝန္နာနဲဝန္နာဝန္နာတမဝန္နာမဟဲ့ဝန္နာမဟုတ်ပြီဝန္နေဟိဝန္နေဘီဝန္နသဝန္နာတာဝန္နသဝန္နာနဲဝန္နေဝန္နာသတမေဝန္နာမိဝန္နာသမေဝန္နာမိဝန္နေတုဟဲ့ဝန္နေတုဟုတ်ပြီဝန္နာတောတိတောခတောခဆိုကြည့်မယ်ဝန္နာတောတိတောခတောခဝန္နာဝန္နာနိဝန္နာဝန္နာနိတောတုတိတောတုခတောတုခဘောဝန္နာဝန္နာဥတောဝန္နာဥတောဘွန်တာနိဝန္နာဝန္နာနိဝန္နာဝန္နာနိဥတောတောဥတောတောဝန္နာ
Do go do do. Wanani. Wane, wanani. Do do go, do do do. Wane na. Do di, do pin, do ne, do ja. Wanahi, wane, wanahi. Wanahi, wane bi. Wane hi, wane bi.Toto di, toto pin, toto ne, toto ja. Wane, wanaya, wanata. Toa, toa. Wanana. Wanane, toto a, toto ma. Wana, wanata ma, wanama. Toa ma, toja, toa, toa cha. Wane hi.When they be, Toto, my Toto, Toto, our Toro tap. When that, that, Daw e, Daw drain, Daw the, Daw go. Nane, Toto e, Toto drain, Toto the, Toto go. When they, when they're the may, when I meet.Door night, door train, door jar. When I do. When is you? Door door. When is you? Don't do night, door door night, door door train, door door jar, mafia. Hey, how be yabby, nine ma, the no tet on dance so far, no? Hobby doesn't talk of mine, my new touch and I jar of ye. Hobby new touch and I be a feminine genta, no?အဲ့တော့ဖိမင်းချင်တာကင်ညာနော်ကင်ညာဟုတ်ပြီဒကမိုင်းတော်လှလှကြည့်ရှိလားဒကမိုင်းတော်လှလှကြည့်ရှိလားရှိပါတယ်ခင်ဗျာဟုတ်ပြီဒကမာကြီးဒီမှာကင်ညာဖိမင်းချင်တာရောက်သွားပြီနော်အဲ့ထိလေအဲ့ထိလေအစင်းတော့အာဆုံးတာမရှိဘူးအာဆုံးတာနော်ကင်ညာစတန်းကကင်ညာနော်ဟုတ်ပြီဆိုကြည့်မယ်ကင်ညာကင်ညာကင်ညာရောဖြည်းဖြည်းဆိုမယ်နော်တင်ပါဗျာကင်ညာကင်ညာကင်ညာရောဘောဓိကင်ကြီးဘောဓိရောကင်ညာကင်ညာရောကင်ညာကင်ညာကင်ညာရောကင်ညာယကင်ညာဟိကင်ညာဘိကင်ညာယကင်ညာနံကင်ညာယကင်ညာဟိကင်ညာဘိကင်ညာယကင်ညာနံကင်ညာယကင်ညာယံကင်ညာစုပါဗျာကင်ညာစုဟုတ်ပြီကင်ညာတတော်သမီးတိတတော်သမီးကတတော်သမီးကဆိုကြည့်ပါဦးပါဗျာကင်ညာတတော်သမီးတိတတော်သမီးကတတော်သမီးကကင်ညာကင်ညာရောတတော်သမီးတို့တိတတော်သမီးတို့ကတတော်သမီးတို့ကဘောဓိကင်ကြီးအိုတတော်သမီးဘောဓိရောကင်ညာရောအိုတတော်သမီးတို့ကင်ညာသရိုသမီးကိုသရိုသမီးတို့ကင်ညာကင်ညာရောသရိုသမီးတို့ကိုသရိုသမီးတို့တို့ကင်ညာယသရိုသမီးသည်သရိုသမီးဖြင့်သရိုသမီးနှင့်သရိုသမီးကြောင့်ကင်ညာဟိကင်ညာဘိသရိုသမီးတို့သည်သရိုသမီးတို့ဖြင့်သရိုသမီးတို့နှင့်သရိုသမီးတို့ကြောင့်ကင်ညာယသရိုသမီးအားသရိုသမီးငါကင်ညာနံသရိုသမီးတို့အားသရိုသမီးတို့ငါကင်ညာယသရိုသမီးမှသရိုသမီးကြောင့်သရိုသမီးအောက်သရိုသမီးထက်ကင်ညာဟိကင်ညာဘိသရိုသမီးတို့မှသရိုသမီးတို့ကြောင့်သရိုသမီးတို့ထက်ကင်ညာယသရိုသမီးဤသရိုသမီးတွင်သရိုသမီးကိုသရိုသမီးသည်သရိုသမီးကိုကင်ညာနံသရိုသမီးတို့ဤသရိုသမီးတို့တွင်သရိုသမီးတို့သည်သရိုသမီးတို့ကိုကင်ညာယကင်ညာယံသရိုသမီး၌သရိုသမီးတွင်သရိုသမီးကြောင့်ကင်ညာစုသရိုသမီးတို့၌သရိုသမီးတို့တွင်သရိုသမီးတို့ကြောင့်ပါဗျာအင်းဟုတ်ပြီရပြီနော်ဟုတ်ပြီရပြီဆိုတော့မနေ့အောင်စံတွေ့လိုက်တဲ့ပုံလေးတွေနော်တတ္တာသရာတရားတတ္တာသရာတရားကိုပြောတာဟုတ်ပြီတတ္တာအဲ့တော့မြန်မာလျောရေးတတ်လားတတ္တာကရေးတတ်ပါတယ်ဗျာမေတ္တာပညာဝါကြားဆိုပြီးတော့လေးပုံမနေ့ကပြေးလိုက်တယ်နော်မဘေဟုတ်ပြီတတ္တာဟုတ်ပြီဒေါ်စုစုနိုင်ရှိလားဒေါ်စုစုနိုင်ရှိလား
ရှိပါရဲ့ဗျာဟုတ်ပြီဒီတတ္ထာဆိုကြည့်ပါဦးတတ္ထာဟုတ်ပြီနော်ဥစဉ်ဒီမှာရေးပြထားတွေ့လားတွေ့ပါရဲ့ဗျာခဏနော်တရားတော့ရင်းနှီးနေတဲ့စကလုံးနေပါပဲနော်ဒီတတ္ထာဒီလိုရေးမယ်နော်မြန်မာလို့ဆိုရင်တတ္ထာဒီလိုလေးပေါ့နော်တတ္ထာသရတရားပေါ့နော်ဟုတ်ပြီဒီပုံလေးနော်မှတ်ထားနော်မျက်စိရဲ့လည်းမြင်စေသရတရားနော်ဟုတ်ပြီတတ္ထာတတ္ထာတတ္ထာရောဖြစ်ဖြစ်ဆိုမယ်ဆိုကြည့်ပါဦးရှင်ပါဗျာစတ္တာစတ္တာစတ္တာရောဘောတိစတ္တိစတ်ဘောတိစတ္တိဘောတိစတ္တိဘောဓိစတ္တေကိုဘောဓိယောစတ္တာစတ္တာယောစတ္တံဟုတ်ပြီစတ္တံစတ္တံစတ္တာယောစတ္တာယစတ္စတ္စတ္တာဟိစတ္တာပိစတ္တာယစတ္တာနံစတ္တာယစတ္တာဟိစတ္တာပိကိစတ္တာယစတ္တာံစတ္တာယစတ္တံစတ္တာစတ္တာယစတ္တာယံစတ္တာယံစတ္တာစုပါဗျာစတ္တာစုအနက်စုမယ်နော်စတ္တာဒီမှာကိညာနဲ့နိမိပြီးကြည့်လိုက်နော်စတ္တာသရတရားတိသရတရားကသရတရားကဆိုကြည့်ပါဦးစတ္တာစတ္တာသရတရားတိသရတရားကသဒ္ဓတရားကစတ္တာစတ္တာယောသဒ္ဓတရားတို့သည်သဒ္ဓတရားတို့ကသဒ္ဓတရားတို့ကဘောဓိစတ်စတ္တိဘုသဒ္ဓတရားသဒ္ဓတရားဘောဓိယောစတ္တာစတ္တာယောဩသဒ္ဓတရားတို့စတ္တံသဒ္ဓတရားကိုသဒ္ဓတရားတို့စတ္တာစတ္တာယောသဒ္ဓတရားတို့ကိုသဒ္ဓတရားတို့တို့တို့စတ္တာယသဒ္ဓတရားသည်သဒ္ဓတရားဖြင့်သဒ္ဓတရားနှင့်သဒ္ဓတရားကြောင့်စတ္တာဟိစတ္တာပိသဒ္ဓတရားတို့သည်သဒ္ဓတရားတို့ဖြင့်သဒ္ဓတရားတို့နှင့်သဒ္ဓတရားတို့ကြောင့်စတ္တာယသဒ္ဓတရားအာသဒ္ဓတရားငါစတ္တာနံသဒ္ဓတရားတို့အာသဒ္ဓတရားတို့ငါစတ္တာယသဒ္ဓတရားမှသဒ္ဓတရားကြောင့်သဒ္ဓတရားအောက်သဒ္ဓတရားချက်စတ္တာဟိစတ္တာပိသဒ္ဓတရားတို့မှသဒ္ဓတရားတို့ကြောင့်သဒ္ဓတရားတို့အောက်သဒ္ဓတရားတို့ထက်စတ္တာယသဒ္ဓတရားဤသဒ္ဓတရားတွင်သဒ္ဓတရားသည်သဒ္ဓတရားကိုစတ္တာနံသဒ္ဓတရားတို့ဤသဒ္ဓတရားတို့တွင်သဒ္ဓတရားတို့သည်သဒ္ဓတရားတို့ကိုစတ္တာယစတ္တာယံသဒ္ဓတရား၌သဒ္ဓတရားတွင်သဒ္ဓတရားကြောင့်စတ္တာစုသဒ္ဓတရားတို့၌သဒ္ဓတရားတို့တွင်သဒ္ဓတရားတို့ကြောင့်ပါဗျာဟုတ်ပြီသဒ္ဓတရားတို့ကြောင့်ဟုတ်ပြီတတ်တာပြီးမေတ္တာမေတ္တာတကားလေးအဲ့မှာမောင်ခန့်အောင်ကျော်မောင်ခန့်အောင်ကျော်ရှိလားဒီကြံတော့လည်းနေလားမသိမကြရဘူးတကားတော့ရှိလားတကားလေးမောင်ခန့်အောင်ကျော်မရှိဘူးတည်းနော်ဟုတ်ပြီဘယ်သူဆုံးမလဲတစ်ထက်တစ်ယောက်လောက်ဆိုကြည့်ပါဦးဟုတ်ပြီဒီပြီတော့ဒီပြီတော့ဆိုမယ်ဟုတ်ပြီဆိုကြည့်ပါဦးမေတ္တာမေတ္တာမေတ္တာဟောကျော်ဘောဓိမေတ္တိဘောဓိယောမေတ္တာမေတ္တာယောမေတ္တံမေတ္တာမေတ္တာယောမေတ္တာယမေတ္တာဟိမေတ္တာပိမေတ္တာယမေတ္တာနံမေတ္တာယမေတ္တာဟိမေတ္တာပိမေတ္တာယမေတ္တာနံမေတ္တာယမေတ္တာယံမေတ္တာတု
အဲဟောပြီရပြီနော်မေတ္တာသူမေတ္တာစုမေတ္တာသူရတယ်မေတ္တာသူမေတ္တာမေတ္တာမေတ္တာတရားဒီမေတ္တာတရားကမေတ္တာတရားကမေတ္တာမေတ္တာယောမေတ္တာမေတ္တာတရားတို့ဒီမေတ္တာတရားတို့ကမေတ္တာတရားတို့ကဘောဓိမေတ္တံဘောဓိမေတ္တိမေတ္တာဩမေတ္တာတရားဘောဓိယောမေတ္တာမေတ္တာယောအိုမေတ္တာတရားတို့မေတ္တံမေတ္တာတရားကိုမေတ္တာတရားတို့မေတ္တာမေတ္တာမေတ္တာယောမေတ္တာမေတ္တာတရားတို့ကိုမေတ္တာတရားတို့တို့မေတ္တာယမေတ္တာတရားဒီမေတ္တာတရားဖြင့်မေတ္တာတရားနှင့်မေတ္တာတရားကြောင့်မေတ္တာဟိမေတ္တာပိမေတ္တာတရားတို့ဒီမေတ္တာတရားတို့ဖြင့်မေတ္တာတရားတို့နှင့်မေတ္တာတရားတို့ကြောင့်မေတ္တာယမေတ္တာတရားအာမေတ္တာတရားငါမေတ္တာနံမေတ္တာတရားတို့အာမေတ္တာတရားငါမေတ္တာယမေတ္တာတရားမမေတ္တာတရားကြောင့်မေတ္တာတရားအောက်မေတ္တာတရားတဲ့မေတ္တာဟိမေတ္တာပိမေတ္တာတရားတို့မမေတ္တာတရားတို့ကြောင့်မေတ္တာတရားတို့အောက်မေတ္တာတရားတို့တဲ့မေတ္တာယမေတ္တာတရားဤမေတ္တာတရားတွင်မေတ္တာတရားသည်မေတ္တာတရားကိုမေတ္တာနံမေတ္တာတရားတို့ဤမေတ္တာတရားတို့တွင်မေတ္တာတရားတို့သည်မေတ္တာတရားတို့ကိုမေတ္တာယမေတ္တာယံမေတ္တာတရား၌မေတ္တာတရားတွင်မေတ္တာတရားကြောင့်မေတ္တာစုမေတ္တာတရားတို့၌မေတ္တာတရားတို့တွင်မေတ္တာတရားတို့ကြောင့်မာတရားဟုတ်ပြီပုံလေးတွေကမတူကြဘူးเนาะသူ gender ကွဲသွားတယ်ဖောင်လေးတွေကွဲသွားတာเนาะအဲ့ဒါလေးတွေအမှ3ထားလိုက်ပေါ့เนาะဖောင်တွေကွဲသွားလဲပဲ case ending နေရဲ့အဲ့ဝိပတ်တွေနဲ့ကတော့အတူတူပါပဲเนาะ masculine gender ပုံလိန်ဗုဒ္ဓဗုဒ္ဓဗုဒ္ဓလို့ရှိပါတယ်ဒီမှာ feminine gender as done ကျတော့ကညာကညာရောလို့ရှိသွားတယ်အဲ့တော့ဖောင်နေမတူတော်လဲပဲเนาะအနက်ကတော့အတူတူပါပဲ case ending နေရအနက်ကတော့အတူတူပဲเนาะဒါလေးတွေအိမ်မှာသတိထားခဲ့ပါမေတ္တာပြီးတော့မေတ္တာပြီးတော့ပညာเนาะပညာရှုခိုင်းလိုက်ပါဦးမယ်เนาะဟုတ်ပြီမရှုသေးတဲ့အကြောင်းသားအစ်စ်တရားလောက်ရှုကြည့်ပါဦးမခက်ပါဘူးစင်ပြန်ဝင်ရှုပ်ပါမယ်ဗျာဆောပါမယ်ဗျာဆောချွတ်ပြန်ဗျာနော်အဲ့မှာနှစ်ယောက်ဖြစ်နေတယ်တယောက်လည်းထုတ်ခိုင်းမယ်တယောက်ကပြူလဲရင်ပြောတာစိတ်ဝင်းမှာဗျာအဲခိုင်းခိုင်းပြူလဲဆွတ်ဆွတ်ဝင်းနော်မှာဗျာစိတ်ဝင်းမှာစိတ်ဝင်းမှာဆွတ်ဆွတ်ဝင်းဟောပြီးပညာဟောပြီးဒီမှာရပညာရှိတူတယ်ပညာနဲ့သွားကြတယ်နော်ဟုတ်ပြီညာညာပညာပညာယောဘောဓိပညာဘောဓိယောပညာပညာယောပညာပညာပညာယောပညာယပညာဟိပညာပိပညာယပညာနံပညာယပညာဟိပညာပိပညာယပညာနံပညာယပညာယံပညာတုပါဗျာပညာတုဟုတ်ပြီပညာပညာတရားတိပညာတရားကပညာတရားကဒကမိုင်းဖြည့်ဖြည့်ဆုံးမယ်ဆိုကြည့်ပါဦးပညာပညာတိပညာကပညာကပညာပညာယောပညာတရားတို့တိပညာတရားတို့တိကပညာတရားတို့ကပညာတရားတို့ကဘောဓိပညေအိုပညာတရားဘောဓိယောပညာပညာယောအိုပညာတရားတို့ပညာပညာကိုပညာတို့ပညာပညာယောပညာတရားတို့ကိုပညာတရားတို့တို့ပညာယပညာတရားသည်ပညာတရားဖြင့်ပညာတရားနှင့်ပညာတရားကြောင့်ပညာဟိပညာပိပညာတရားတို့သည်ပညာတရားတို့ဖြင့်ပညာတရားတို့နှင့်ပညာတရားတို့ကြောင့်ပညာယပညာတရားအာပညာတရားငါပညာနံပညာတရားတို့အာ
Pinya dia runga, pinya ya, pinya dia ma, pinya dia chang, pinya dia au, pinya dia te, pinya hi, pinya bi, pinya dia ru ma, pinya dia ru chang, pinya dia ru au, pinya dia ru te, pinya ya, pinya dia i, pinya dia twin, pinya dia di, pinya dia go, pinya na, pinya dia ru i.Pinya diaru twin, pinya diaru di, pinya diaru go, pinya ya, pinya yan, pinya dia night, pinya dia twin, pinya dia chow, pinya do, pinya diaru night, pinya diaru twin, pinya diaru chow, my dear. Oh, be I found my sir, I was in China. What about the Mario de Lugano? Gong out of red done a season in Hala.ဟုတ်ပြီအဲယိုယိုဟုတ်ပြီအဲလိုဖြစ်နေတာဟုတ်ပြီဝါချာဟုတ်ပြီဘယ်လိုဆိုမလဲအသက်တရားလောက်ဆိုကြည့်ပါဦးပြီးတော့ဆိုမယ်ခင်ဗျာဟုတ်ပြီဆိုကြည့်ပါဦးဝါချာစကားနော်စကားဝါချာဝါချာဝါချာယောဘောဒီဝါချာbody yo wacha wacha yo wachan wacha wacha yo wacha ya wacha hi wacha bi wacha ya wacha ne wacha ya wacha hi wacha bi wacha ya wacha ne wacha ya wacha yan wacha tu wacha su hobi wacha sakati sakaka sakakaဖြည်းဖြည်းဆိုမယ်ဆိုကြည့်ပါဦးစကားဒီစကားကစကားကဝါချာဝါချာယောစကားတို့ဒီစကားတို့ကစကားတို့ကဘောဒီဝါဘောဒီဝါချေအခုခုဆိုနေတာဘယ်လိုလဲတက္ကမကြီးဒေါ်ဆူဆူဝင်းလားဒေါ်ခင်ခင်မျိုးလားခင်ခင်မျိုးပါခင်ဗျာဟုတ်ပြီဒေါ်ခင်ခင်မျိုးဆိုကြည့်မယ်ဆိုမဲ့အစဟိုဝါချာနေစဆိုမဲ့ nominated singular နေပထမဝိပါယေကကနေစဆိုမဲ့ဝါချာစကားတီဝါချာစကားတီစကားကစကားကဝါချာဝါချာယောစကားတို့တီစကားတို့ကစကားတို့ကဘောဒီဝါချေအိုစကားဘောဒီယောဝါချာဝါချာယောအိုစကားတို့Wachan, Sagaru, Sagaru, Wacha, Wacha yo, Sagaru go, Sagaru, Sagaru to, Wacha ya, Sagati, Sagapi, Sagani, Sagaja, Wacha hi, Wacha bi, Sagaru di, Sagaru pi, Sagaru ni, Sagaru ja, Wacha ya, O, Saga a, Sagama.Wachane, Sagaru ah, Sagaru ma, Wachaya, Sagama, Sagaja, Saga up, Sagate, Wacha he, Wacha be, Sagaru ma, Sagaru ja, Sagaru up, Sagaru te, Wachaya, Saga eat, Saga drink, Saga be, Saga go, Wachane, Sagaru eat, Sagaru drink, Sagaru de, Sagaru go, Wachaya.Wacha yan, Sagar, Sagar night, Sagar drink, Sagar jump, Wacha soup, Sagaru night, Sagaru drink, Sagaru jump, Wapia. Eh, hobby, yab, you know. Hobby, rasu and drachen, no, nanuli, or tandoba, no, not well a bit so kayoman, no. Hobby, I rose and oh, the party take a toll I met, a little tandobi, so no.ဟုတ်ပြီစပညာတော်ပြီပါဠိသိက္ခာဟုတ်ပြီပထမဝိပ္ပအနေခမဥစဉ်လို့ရှေ့ဦးမြောက်သေးတယ်နော်တစ်ပဲရှိသေးတယ်အာဥစ္စာသာမဏေရဒေါခင်ကြီးစုရှိလားမရှိဘူးဒီနေ့ဒကမကြီးအတန်းလက်ပြီးအလုံးရှုပ်နေတယ်တူတယ်ဟုတ်ပြီဒကမကြီးဒေါချိုချိုမြင့်ဆိုကြည့်ပါဦးအာဥသောသမေရဒီကနေစဆုံမယ်ဆိုကြည့်ပါဦးဒီမိုက်တော်ချုံမြင့်ရှိသလား
to my daughter, Mim Silo, to my tea, to tenden oo, Silla. You are here. To my sojibao. Awuso Samanira, Ian Darago, Gainamo. Bendi, Buddha Rakita, Ian Darago, Mawanama. Hori Kini, Ian Darika, Gainama. Ho Purisa, Ian Darika, Mainama. Ho Daraga, Jung Gainamo. Ho Semana, Han Maulanama. Ho Di Dariki, Jung Gainama. Ho Purisa, Han Matrinama. Ho Samanira, Ian Viharo, Gainamo. Pondo Semana, Ian Viharo, Chitawanen Namavapia. Hobby, Tangamai, Sam Nira, not Hippoli Chilino, Tangamai Bawipale, Sam Niraka. Patama Weeper Bapia. Patama Weeper, Alo Weeper Babena. Hobby, Tangamai Botan and two men, or? Ubanapia. Botan and two men, Sir Tangamai Solo Yala. Yabanapia. Hobby, Sam Nero, Sam Nira, Suchibao. Pamapia. Samanero, Samanera, Bo Samanera, Samanera, Wondo, Samanera, Samaneran, Samaneri, Samanera, Samaneri, Samaneri, Be Samaneri, He. And to my joy, I do there. And nominate a sunny dancer, met my Samanero, Samanera, Bo Samanera, Samanera. Wondo, Samanera, Samaniran, Samaniri, Samaniri na, Samaniri bi, Samaniri hi, Samanira ya, Samanira rasa, Samanira na, Samanira, Samaniran ma, Samanira sama, Samaniri bi, Samaniri hi, Samanira sa, Samanira na, Samaniri, Samaniran mi. Samani Rasami, Samani Resubapia. Okay, I'm at my initial woman or Samani Ro, Poyenti, Koyenka, Koyenka. Amapia. Samani Ro, Koyendi, Koyenga, Koyenga. Samani Ra, Koyendo di, Koyendo ga, Koyendo ga. Bo Samanera, Samanera, O Goyin, Wondo Samanera, O Goyindo, Samaneran, Goyingo, Goyindo, Samaneri, Goyindo, Go, Goyindo, Do, Samaneri, Na, Goyindi, Goyin Pin, Goyin Nick, Goyin Jow, Samaneri, Be, Samaneri, He, Goyindo, Di, Goyindo Pin, Goyindo Nick, Goyindo Jow. Samanera ya, Samanera sa, Koyin a, Koyin ha, Samanera nen, Koyin do a, Koyin do ha, Samanera, Samanera ma, Samanera sama, Koyin ma, Koyin jao, Koyin out, Koyin check, Samanera bi, Samanera hi, Koyin do ma, Koyin do jao, Koyin do out, Koyin do check, Samanera sa, Koyin. E. Koyin drink, Koyin di, Koyin go, Samanera nan, Koyin do e, Koyin do drink, Koyin do di, Koyin do go, Samanere, Samanere, Samanera meet, Samanera same, Koyin night, Koyin drink, Koyin jow, Samanere soup, Koyin do night, Koyin do ring, Koyin do jow mafia. Then look down how be Taikado led to the way, no? ဟုတ်ပြီနေ့ပြောလဲရပါပြီเนาะဒီမှာပုဂ္ဂဗလာဒီလေးတွေဖတ်လိုက်အာဥ္စောเนาะဒီဟာတွေဖတ်လိုက်တော့အာဥ္စောအာဥ္စောရဲ့ဘန်းတရဲ့ဘောတိရဲ့ဘောရဲ့ဘွန်တော်ရဲ့ဘုကေတခေးငါလုံးတွေ့တယ်เนาะအဲ့ဒါလေးတွေပြန်ကြည့်လိုက်ပြန်ကြည့်လိုက်ဆိုအာဥ္စောရဲ့ဥစ္စံကိုရဟန်းချင်းချင်းခေါ်တဲ့ခါမှာသုံးတယ်ကြည့်တဲ့သူကနေပြီးတော့ငယ်တဲ့လူကိုခေါ်တယ် အဲ့လိုခေါ်တဲ့အခါမှာလည်းပဲ single တယောက်ကိုခေါ်တဲ့အခါမှာလည်းပဲအောက်တော့လို့၃နိုင်တယ်တယောက်ပြင်၂ယောက်အများ၃ယောက်ပေါ့၃ပါး၄ပါးခေါ်တဲ့အခါမှာလည်းပဲအောက်တော့လို့၃နိုင်တယ်အဲ့တော့အောက်တော့ကတော့ special book case single တော့လည်းပဲ၃လို့ရတယ်ဘလူတွေလည်း
အတွက်လည်းပဲသုံးလို့ရတယ်ဒါမှမဟုတ်အောက်ဆော့ဆာမေရာငါရှင်ကိုယင်အယံဒါရကောဤကလေးသည်ကိန်းနာမောအဘယ်မီရှိသနီဟုတ်ပြီအယံအယံကအဥစ္စေနဘိုကဗူလာရီကြည့်ထားလားအယံကဘာတဲ့လဲอีดูอีบาอาดีฮาครับดีฮาဟုတ်ดีเนาะอีบาဟုတ်ดีอภิเนี่ยด้วยจิไลอัญฑาระก็เมียนมาโลก็ติบาพี่อัญฑาระก็อีกะเลติกิ้งนาหม่ออเปมีชีตะนีเนาะอภิจิไลบันดีพุทธาตะคีตาอัญฑาระก็มังวะนามเนาะပါဏေဗုဒ္ဓရခိတာအယံတာရကောဤကလေးတိမောင်ဝနာမမောင်ဝမိဤဒီနာမနဲ့ပတ်သက်ပြီးတော့နည်းနည်းပြန်နာရှိတယ်နော်နာမောလို့လည်းမသုံးဘူးဒီမှာနာမလို့သုံးထားတယ်မနေ့ကတခါကြီးလည်းပဲမေးတယ်နော်ဟောဘာဘီဒီနှစ်ကြောင်းအရင်ဆိုကြည့်စမ်းပါဦးเยซูจีซ้ํามองสรอกทําไมจอหนึ่งเทวุล่ะสิล่ะชื่อว่าเลยเค้าอืมโอเคทําไมดี2จองปาลีวัจจยินผัดมั้ยพี่เห็นเมียนมาเนติยาเปลี่ยนมั้ยทําไมเค้าเอาตัวตมณีรายันดารกอเกณฑามอဗန္ဒီဗုဒ္ဓရခိတာအယံဒါရကောမောင်ဝနာမအာဟုသောသမဏေရငါရှင်ကိုရင်အယံဒါရကောဤကလေးသည်ကိဉ္နာမောအဘယ်မည်ရှိသနည်းဗန္ဒီဗုဒ္ဓရခိတာအယံဒါရကောမောင်ဝနာမဗန္ဒီဗုဒ္ဓရခိတာအရှင်ဖျားဗုဒ္ဓရခိတာအယံဒါရကောဤကလေးသည်မောင်ဝနာမမောင်ဝမီဤအဲဟုတ်ပြီနော်ဒီမှာမောင်ဝနာမှာမြန်မာနေတဲ့ပြန်လိုက်တယ်သိပ္ပံနာမရှိပါဘူးเนาะဒါမဲ့၃လေးနေเนาะအောက်တော်တာမနေတာအောက်တော်တော့ special pocket case เนาะဉာဏ်ပြောပြပြီးရန်ချင်းချင်း၃နဲ့ဘုန်းကြီးနေချင်းချင်း၃နဲ့ကြီးတဲ့သူကနေငယ်တဲ့သူကိုခေါ်တယ်ခေါ်တဲ့ခါမှာလည်းပဲတယောက်တော့လည်းပဲခေါ်နိုင်တယ်နှစ်ယောက်ကိုလည်းပဲခေါ်နိုင်တယ်ဆိုလိုတာ singular လည်းပဲဖြစ်နိုင်တယ် plural လည်းပဲဖြစ်နိုင်တယ်Pocket singular or pocket plural. Samnera, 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 Uzeno decline low light, or kind send light there, Nangan send light there, Samnera, the singular barbe. No, the outer barbe, the guarded barbe. Oh, B. A young that got equally the gain armor of a missit and the young. A young that got equally the gain armor of a missit and the. Dima. တာကောနော်တာကောကြည့်လိုက်တော့ဘာကျင်းတာလဲဟောဘာလိန်လဲဒါလကဘာနဲ့တူလဲဟုတ်လေဟုတ်လေဟုတ်ပြီဘာနဲ့တူလဲဗုဒ္ဓနဲ့တူနဲ့တူလားဗုဒ္ဓနဲ့တူတယ်ဗုဒ္ဓောတာကောအယံတာကောဤကလေးတိကိန်းနာမောဆိုတော့ဘာလိန်လဲပေါင်းလိုင်းပေါင်းလိုင်းပါပဲဒါကောရှိလို့ဒီမှာဘလို့ထားလဲနာမောနာမောနာမောပါထားတယ်မနေ့ကနာမနဲ့ပတ်သက်ပြီးတော့เนาะတကယ်လည်းမေးတယ်နောက်ပြောစင်းเนาะတကယ်မကြီးကျောင်းကကြောက်လည်းမေးထားတယ်เนาะဥစဉ် new sharing ဆက်ပြလိုက်ပါမယ်ခဏเนาะအဲ့တော့ဥစဉ်တော့နာမရဲ့အနယ်လေးကြည့်လိုက်တာပေါ့เนาะခဏနာမောနာမဒါရီရှိနေတယ်ဟောဒီဥစဉ်ရှာတန်းတွေ့ရပြီလားတွေ့ပါလားခင်ဗျာတွေ့ပြီအဲ့တော့ဒီ dictionary เนาะအဲ့မှာ download ရတယ်ဖုန်းနဲ့လည်းသုံးလို့ရတယ်เนาะdictionary ဆိုပြီးတော့ပေါ်လာတယ်အကောင်လုံးပြစ်ကတ်သုံးမအကောင်လုံးရတယ်နော်ဟုတ်ပြီကြည့်လိုက်ပါမယ်နာမနာမ
ကြည့်လိုက်တော့ဘာတွေထွက်လာလဲပထမဆုံး PU တဲ့နာမတဲ့ anti တဲ့ anti ကဘာပြောလဲ gender neutral gender လို့ပြောတာနော် neutral gender နှပုံးလိန်လို့ပြောတာနော်သူကမင်းเนี่ยဘာလဲ name နဲ့နော် immaterial factors such as consciousness perception attitude and CPTs happen the name of ဟုတ်ပြီအဲ့တော့ gender အနေနဲ့ပြောမယ်ဆိုရင်နာမတည် new တဲ့ gender ဥဟုတ်စိန် HS ပြောတာဘာပြောလဲဥဟုတ်စိန်ပြောတာเนาะတည်တယ်တည်ဆို attitude လို့ပြောတာပဲအဲ attitude ဆို3 gender ပါပဲเนาะ3 gender လို့ပြောတာအဲ့တော့နာမကိုချုပ်မှတ်မယ်ဆိုရင်မြေရှိသည်တဲ့เนาะနာမ3လိမ့်ရှိတယ်ဒီမှာတော့ HS ပဲဥဟုတ်စိန်မှာပဲဆက်ပြောတယ်နာမ new တဲ့ gender အမီးတဲ့အမီးစညာတဲ့ဝတ္ထုတရားတဲ့เนาะဒါကတ်တော်တော်လေးဖတ်လိုက်ပေါ့ဟုတ်ပြီ application ရဲ့ logo လေးခဏပြပါဗျာ application လို့အဲခဏခဏအဲ့မှာနောက်မှပြမယ်နေအောင်ပါဟုတ်ဗျာတော့ပြီအောင်ဖတ်လိုက်မယ်ဟုတ်ပြီနောက်ပြောဒီမှာလည်းပဲကြည့်တော့ HS နာမအတဲ့အဆိုအပြားရလို့ပြောတာပါနာတဲ့နော်ဒါလေးတွေလည်းရေးကြည့်ပါလေနာတဲ့ဒီမှာကြောက်ပြရတယ်အပြားရလို့ပြောတယ်နော်အေးဆရာတို့ဖေ။ဘာဖြစ်လို့ဒီကဦးဦးစင်ပြတဲ့အသမေး AB ပဲတို့လဲဒီပြပြထားတယ် AB အပြည့်တံအပြည့်တံသမေးဒီနမည်ကတူတူပဲနော်ဖေ။မတူ HS ဦးဟုတ်စေဘောဘူးအဲ့ဒီပြရတယ်အကအပြားရအပြာရ yes အပိဒံပြာပေါ့ and ဟုတ်တယ်မတူဖြစ်နေနော်အဲဒါမေးဒီသုံးနိုင်တူတူပဲနော်အဲဟုတ်တယ်အာပြာဟုတ်တူတူပဲဟုတ်ပြီဒါဆင်းစင်တော့မှတ်မယ်ရှင်တော့နှပုံးလည်း neutral gender ပေါ့နော်နောက်ပြီးတော့ဒီမှာတိဆိုတော့တိဆိုအဲ့ချစ်တဲ့ 3 gender ဒီမှာတိစနေကြည့်လိုက်တဲ့အခါပြာဆိုတော့အပြာရဆိုတော့ပြာဆိုတော့ no gender anticlinative particle ပဲเนาะဒီမှာလည်းပဲအများပြောပါတယ်အများပြောပါတယ်ပြန်မြလေးပဲဖတ်လိုက်ပါเนาะကိုယ့်ဘာကိုဆက်ဖတ်လိုက်တော့เนาะဆက်ဖတ်လိုက်တော့အဲ့မှာဒါ quotation အနေနဲ့ပဲပြောတာပါဒါရင်နားလေလေမလဲလေအဲ့မှာကိစ္စမရှိဘူးဒါရင်တေးရှင်နေဖတ်တာဒါ definition အနေနဲ့ quotation quotation အနေနဲ့ဥစဉ် quotation အနေနဲ့အဲ့မှာပြောလိုက်တာ quotation ဆိုတော့ဥစဉ်ဆင်းပြတဲ့အခါမှာเนาะဒီဖုန်းကြီးကလည်းပဲလှည့်လျှောက်ပြောနေမယ်เนาะအဲ့လိုမထင်အောင်ဒီဖုန်းကြီးပြောတာဒါရီထောက်စားပြီးပြောတာဒါရီကိုကားပြီးပြောတာquotation ယူလိုက်တာဒါဘာမှမဟုတ်ဘူးเนาะတရားတွေမပြလည်းပဲအဲ့မှာဥစဉ်ပြောလိုက်ရတယ်ဒါတက္ကမကြီးတို့ဥစဉ်တို့ចောင်းသားတွေစာဖတ်တဲ့ခါမှာလည်းပဲအဲ့မှာစာရေးဆရာတွေအဲ့လိုခိုင်မောင်းသူတို့ယုံကြည်အောင်ဒီလို quotation တွေဘယ်ဆရာတော်ကြီးကဘလို့ပြောတယ်ဘလို့ပြောတယ်အဲ့မှာငါပြောတာမဟုတ်ငါစကားမဟုတ်ဘူးဒီစကားအဲ့ဒါကိုကိုကပြောအဲ့မှာချက်ပြောကြတာပါပဲเนาะ1000 quotation reference เนาะအဲ့တော့ဒါ၄နားလည်းတည်ဖြစ်စေနားမလည်းတည်ဖြစ်စေအဲ့တော့ကိုကိုယ်တိုင်လည်းပဲနားလည်းကြည့်လို့ရပါတယ်เนาะမဟုတ်ဘူးအဲ့မောင်စင်ဒီရှင်းပြလိုက်မယ်အဲ့မှာနားလည်းမလို့ထင်ပါတယ်เนาะဟုတ်ပြီဒီမှာလည်းပဲပြားဆိုပြီးတော့ပြောပါတယ်အဲ့မှာ dictionary မှာတော့အများကြီးပါပဲဒီ dictionary အသုံးပြုဖို့เนาะအဲ့မှာရှင်တို့ပြပွဲတော်ကဒီကမိုက်တရားမေးပါလေပြောပါလေဒီ dictionary ရဲ့အသုံးပြုပုံနေ
့ပတ်သက်ပြီးတော့เนาะဟုတ်ပြီတော့ဒါဥစဉ်တော့ဆက်ထပ်တန်ငယ်နဲ့တိပိကဟယ်လိုတောင်းနေကြ යි ဟုတ်ပြီဒီဥစ္စာဒေါင်းလို့ရချာလားတင်မလို့မာဒီဒီရှင်နဲ့တုံးလို့ပါတယ်ခင်ဗျာပါတယ်ခင်ဗျာရတယ်เนาะအများစုရတယ်ဟုတ်ပြီเนาะမရတဲ့သူဆိုရင်လည်းပဲတကတော့အောင်းဝန်းနိုင်ပြောလိုက်ပေါ့အဲဥစဉ်မေးရတော့အမှာတကတော့စီညွှန်လိုက်ပါမယ်တကတော့အောင်းဝန်းနိုင်အမှာဒီဒီရှင်နဲ့အဲ့မှာဒီဒေါင်းလို့ရလားပြီးတော့လည်းဒီလိုပဲတုံးတာဗျာအမရိုက်ရတယ်နော်ဖုန်းထဲမှာရတယ်နော်ဟုတ်ပါဗျာဖုန်းထဲမှာလည်းရတယ်ဥစဉ်ကွန်ပျူတာထဲမှာလည်းပဲရတယ်တိတိကောင်ဒီအားလည်းပဲရတယ်နော်ဒါတော့အဲ့မှာဒီဒီရှင်နဲ့ပြောတယ်ဒါဆိုရင်အဲ့မှာအများကြီးမမှတ်နဲ့တော့နော်ဒီအဲ့မှာနာမသရာတိနူတာချင်တာနော်အဲနှပုံးလိန်ပေါ့နော်နောက်တော့တိဆိုတာအဲ့ချစ်တိသရီချင်တာနောက်တော့ပြရနော်ဒီတန်းနေမှာပေါ်ပြထားတာနော်အဲဒီအဲ့မှာဒီသုံးကိုတော့မှတ်ခဲ့နော်ဟုတ်ပြီနော် new share တင်ပြလိုက်မယ်နော် new share တင်ပြမယ်ဆိုခဏဟုတ်ကဲ့မှ new share တင်တွေ့ရလားတွေ့ရပါတယ်ခင်ဗျာတွေ့ရပါတယ်ခင်ဗျာ digital ပါဠိတည်တာနော်ติเจระปาลิติดาဟောပြရတော့ဒီမှာနပကေရှင်းစာချစ်တိုးဆိုပြီးတော့ရှိတယ်เนาะဒါဆိုတော့ဥစဉ်တို့ဒီနိကေနိကငါပိကသုံးပုံသွားလိုက်မယ်စာချစ်ဒီမှာစကလုံးလေးရလိုက်နိကငါပိကသုံးပုံမှာသွားပြီးတော့တွေ့လိုက်မယ်တိုးဒါရရနိုင်တော့ဥစဉ်တို့ဒီစနေတွေ့လိုက်မယ်ဥစဉ်ဒီမှာရိုက်ရှာကြည့်ထားတယ်နာမရှုရစပလုံးလေးကြည့်လိုက်မယ်ကြည့်လိုက်တော့ဒီမှာဘာတွေ့ရလဲဆိုရင်ဒီမှာနာမလည်းတွေ့လားအနီလေးရောဒီမှာစပလုံးနေအများကြီးပြထားတယ်ဒီမှာ PET တဲ့နော် PET ဆိုတာကပါဠိအင်္ဂလိပ်စတေရှင်နရီကိုပြောတာPDF ကရေးတဲ့ PDF ကထုတ်တဲ့ PDF ဆိုတာကပါဠိတက်ဆိုဆိုင်တီပါဠိတက်ဆိုဆိုင်တီကထုတ်တဲ့เนาะဒီ dictionary ED DPPN ဆိုတာက dictionary of Pali proper name CPD concise Pali English dictionary ဒါပြောတာပဲเนาะ concise အဲ့တော့သူတို့အကြောင်းလေးတွေနဲ့သူတို့သတ်မှတ်ထားတယ်ဒါလည်းပဲမှာဒေါင်းလို့ရလားတကားတော့ဒေါင်းလို့ရလားမမြင်ရဘူးပြည်က new sharing ဟုတ်လား new share တော့မတွေ့သေးဘူးတွေ့ရလားတွေ့ပြီဖေရတွေ့ပြီဖေရဉာဏ်တိပုတ်နာမဆိုပြီးတော့အိမ်မှာဒေရှင်နိုင်မှာဒီမှာ၃ခုရှိတယ်နပကေရှင်စာချစ်တူ၃ခုရှိတယ်ဒီ၃ခုဒါသွားလိုက်တယ်ဆိုရင်တော့ဥစဉ်တို့ဒီနိကငါပိက၃ခုပေါ်လာလိုက်မယ်စာချစ်သွားလိုက်မယ်ဆိုရင်တော့ရကြည့်လိုက်ဝရတိရကြည့်လိုက်တယ်ဆိုရင်ဝိညာပိတ္တမဝိဟရတိဆိုတဲ့စကလုံးဘလောက်ရှိတယ်ဘယ်နှလုံးရှိတယ်ပေါ်လာလိုက်မယ်ကြိုက်တဲ့စကလုံးရကြည့်အိမ်မှာစာမျက်နှာနဲ့အတိအကျညွှန်းပေးလိုက်မယ်တိုးစစ်သွားတယ်ဆိုတော့ dictionary ဥစဉ်တော့ dictionary အများရှိတယ်ဒီ dictionary တွေထည့်ထားတယ် PET ရဲ့နော် PET ဆိုတာက P ဆိုတာကပါဠိ E ဆိုတာ English D ဆိုတာ dictionaryအပါလီအင်္ဂလိပ်စတေရှင်နရီတာဘောင်းရည်ညွှန်းလဲဆိုရင်ပါဠိတက်ဆိုဆိုင်တီကထုတ်တဲ့ပါဠိအင်္ဂလိပ်စတေရှင်နရီရည်ညွှန်းနေနောက်ပြီးတော့ DPPN เนาะဒီမှာဟွာလောက်လိုက်တယ်ဆိုရင်အများကြီးပါပဲ
အဲ့တော့တွေ့ရလားတွေ့ရပါတယ်ခင်ဗျာတွေ့ပါတယ်ဒီမှာဘယ်ဒီဒီတစ်ခုလိုချင်တစ်ခုကိုပဲဟွာလောက်ထားလိုက် install လောက်ထားလိုက်ဒီမှာအများကြီးပဲမသိရင်လည်းဆရာလေးမေးကြည့်လိုက်မှာအထကတာထန်းတိကာထန်းအိမ်မှာအကုန်လုံးရှိလိုက်မယ်ပါဠိ rules sanskrit dictionary sanskrit rules ဒီမှာချက်လို့ရတယ်ကိုချိုက်တာထည့်လို့ရတယ်အဲ့တော့ဥစဉ်ကတော့ဒီ3ခုထည့်ထားတယ်ဟုတ်ပြီအဲ့တော့ဒီမှာဥစဉ်နာမရိုက်ရှာထားတယ်ပေါ့နော်ဟုတ်ပြီတိုးတော့လိုက်တော့ဒါတွေတွေ့တယ်ပေါ့ဒါတွေပါပဲနော်နာမဆိုတော့ဒီအနီလေးနဲ့အနီလေးနဲ့ဆိုရင် PED တဲ့ဒီခေါင်းစဉ်မှာတွေ့လိုက်မယ် PED ဆိုတာကပါဠိ English Dictionary DPPN ဆိုတာက Dictionary of Pali Proper Name နော် Pali Proper Name CPD Chinese Pali English Dictionary အဲ့တော့ဒီသုံးခုလုံးကအကုန်လုံးကဟောဖြစ်ပါတယ်အကောင်းဆုံးနေပါပဲအကောင်းဆုံးနေဘယ်ဥစဉ်ရွေးထားပါတယ်ဟုတ်ပြီဒီမှာနာမ Dictionary မှာပေါ်လာပါတယ်ဆက်ဆောင်များမှာဖတ်ပြီးပြီအဲ့တော့ဒီမှာဖတ်ကြည့်လိုက်တော့ဘာတွေတွေ့မလဲအတွေ့ရလားတွေ့ရပါတယ်ခင်ဗျာနာမတဲ့ထားရင်ဖတ်လိုက်ပေါ့နာမဂွန်းဆက်ဂွန်းပိတ်ထားရင်ဖတ်နေနာမတဲ့အန်တီတဲ့ယူတနာယူတနာအန်တီတဲ့နောက်ဆုံးမှာ meaning လေးပေးထားတယ်ပါတယ်လေနေနာမဆိုတာအမီလို့ပေးတာနော်အဲ့တော့ where is from where is from ဆိုတော့ where is ဆိုဥစာစခရစ်ပဲနော် where ဆိုမှာဘယ်လိုရှိလဲဆိုရင်နာမလို့ရှိပါတယ်တဲ့ where ဟုတ်ပြီနောက်ကတည်းဆက်ဖိုင်လဲဖတ်နော်အဲ့မှာသူတင်ဂီတာတွေပါတယ်ဒီဒေရှင်နိုင်မှာတင်ဂီတာတွေအဲ့မှာလိုက်ဖတ်လိုက်လည်းရတယ်အလေတီလက်တင်ကိုပြောတာနော်လက်တင် VEDNC ဆို witness ဆိုတော့ကဥစံစခရစ်ကိုပြောတာတက္ကတရှေးဟောင်းတက္ကတရှေးဟောင်းတက္ကတမှာဆိုရင်တော့နာမလို့ရှိတယ်တဲ့လက်တင်မှာဆိုရင်တော့ nomen လို့ရှိတယ် anomi ရဲ့ nomen ဘာမှမထူပါဘူးလက်တင်နဲ့ witness ဟုတ်ပြီ gothic ဒါလည်းပဲ language ချက်တစ်ခုပါပဲ gothic အဲ့တော့ဥစဉ်တို့ language ချက်ပေါင်းစုတဲ့အခါမှာအီရန်တို့ဘာလို့အဲ့မှာအိန္ဒိယတို့အီရန်တို့အဲ့မှာဆက်ဆက်နေတာပါပဲเนาะဒေတာနေတဲ့အီရန်နီးယားလို့ပြောလို့လည်းပဲရှိတယ်เนาะတခါလေဒေရှင်နိုင်မှာအီရန်ဆိုရင်ဘယ်လိုသုံးလဲအာရိယလေအာရိယအာရိယဒါတွေပြအကုန်ဆက်ဆက်နေတာပဲနောက်ပိုင်းကျမှာအီရန်တွေကဒီအာရတ်တွေရဲ့ကျွကျော်သိမ့်ပိုက်ခံရတဲ့ခံပါဒီမှာဟိုအာရီဖြစ်ကောမွတ်စလင်တွေဖြစ်ကောအရင်ကတော့အဲ့မှာအီရန်အာရိယမယ်အာရီယာနေပဲသူတို့ကိုသူတို့အာရီယာနေပဲအကုန်လုံးအီရန်နေလိုက်ချင်လိုက်အကုန်ယောက်ျောင်းမိမရောချောတွေပဲအဲသူတို့ဒီအာရီယာနေအဲ့မှာအိန္ဒိယနေဝင်လာလဲသိမ့်ပိုက်တယ်ဘလို့ဝင်လာလဲဘလို့သိမ့်ပိုက်လဲဒါ history ရှိပါတယ်လိုက်ဖတ်ကြည့်လိုက် gothic gothic ဆိုတာကတော့လည်းပဲအဲ့မှာ gothic မှာဆိုတော့နမောလို့ရှိပါတယ်တာဘူးတူတာပါပဲဒီလောက်ထိတော့သိကြမလို့ပါဘူးเนาะအဲ့တော့ဒီ sign လေးနဲ့ပြထားတဲ့ gothic တခါလေ iranian ပြလိုက်မယ်ဒီမှာ latin ဒါတွေကတော့ linguistic ဆရာတွေအသုံးကြတာပေါ့เนาะ english လေ့လာတဲ့ဆရာပဲမြန်မာတော်ဖြင့် english grammar ဆရာတွေကဒီ hari ပါဠိသင်မှုမေ့နေကြပါတယ်เนาะမေ့နေကြတယ်အသင်လိုက်တယ်ဆိုရင်အများကြီးကျိုးရှိပါတယ်เนาะဟုတ်ပြီအဲ့တော့နာမကိုမျိုးမျိုးရှင်းပြပါလိမ့်မယ်နံပါတ်1တဲ့ letter meaning
ဟုတ်ပြီနံပါတ်2 specified ကြော်လိုက်မယ် use of the case ဒီနာမရတော့ဒီနာမစကလုံးလေးရတော့နှလုံးနဲ့ပါပဲเนาะဥစဉ်အများရှင်းပြမယ်ဒီနာမရတော့ဘလောက်ထိတော့လေးလေးကြံတော့ရှုံးသွားပါပြီ1 2 3လေးဆိုတော့ရှင်းပြပါတယ်เนาะအဲ့တော့ဒီမှာနာမဒီမှာနောက်ဆုံးမှာကြည့်လေးမှာကြည့်လိုက်မယ်ဆိုရင် ACC ဆိုတာက dictionary မှာပြောတာကအကျူစေးတယ်လို့ပြောပါတယ်Yeah. As at a part is used as emphatic particle just need for sure certainly the English dictionary ကြည့်လိုက်တော့ဒီလိုပေါ်ပြပါလေ therefore frequently is exclamation exhortation place certainly เนาะအဲ့တော့တောင်းတောင်းလိုက်ပါတောင်းပြန်ဖတ်ကြည့်လိုက်ပါဟုတ်ကဲ့အဲ့တော့ဒီမှာအင်္ဂလိပ်ဒီမှာပါဠိအင်္ဂလိပ် stationery မှာတော့ဒီလိုဖော်ပြပါတယ်ဟုတ်ကဲ့အဲ့တော့ဒီဖော်ပြချက်တွေကိုခြေခံပြီးတော့နာမကိုခုကတော့ချိန်ရတော့အများကျော်သွားပြီနော်ဟုတ်ပြီဒါကိုခြေခံပြီးတော့အဲ့မောင်စင်နောက်တစ်ပတ်မှာရှင်းပြတော့မယ်အချိန်တွေကျော်သွားပြီဆိုတော့ဒီလောက်ပဲထားလိုက်တော့မယ်ကြားမလားဒီမှာပြရားပါပါတယ်ခင်ဗျာပါပါတယ်ခင်ဗျာပါပါတယ်ခင်ဗျာချင်းနေများကြော်သွားလို့ဥစဉ်လည်းဂရိမတည်လို့ဖြစ်နေမှဥစဉ်ဒါဂရိတည်တာနော်ခင်ဗျာဒီကမိုင်းတို့နဲ့တွေ့မှာပဲဂရိတွေပြတ်ကုန်တာပဲအတန်းနေရာချင်းအဲ့မှာပါပါတယ်ခင်ဗျာသင်ရတာရောပါရောဆိုစာအုံးမသင်ရဘူးဟလားစာအုံးပါပါတယ်ခင်ဗျာဟုတ်ပြီနော်အဲ့မှာဥစဉ်တော့ကိုကိုတိုင်းလည်းပဲ down ပြီးတော့အဲ့မှာကြည့်ထားလိုက်နော်အဲ့နည်းနည်းစူးစမ်းထားလိုက်နော်စူးစမ်းထားလိုက်ဆိုတော့နည်းနည်းပါပါမေးမြန်းလိုက်တယ်ဆိုရင်ဒါဘယ်လိုလုပ်လို့ဘယ်လိုလုပ်တယ်ဆိုတော့သိသွားတာပါပဲနော်ဒါတော့မဖြစ်ပါဘူးနော် down လိုက် dictionary နှစ်ခုနော်ဟုတ်ပြီဘာပြောမလဲဆော့ဆော့ဦးစင်းဖျားဆိုပါလေနာမရိုက်တဲ့ခါကြလို့ရှိရင် NA ဘာကိုဘယ်လိုထည့်ရပါလဲဗျာဘာကိုဘယ်လိုထည့်ရပါလဲကွန်ပျူတာမှာပါဗျာကွန်ပျူတာလားအဲ့တော့ကွန်ပျူတာလားဘယ်လိုထည့်ရလားဆိုတော့ဥစဉ်ရဲ့ဒီမှာကြည့်လိုက်နော်ဒီမှာဥစဉ်မြင်ရလားဒီမှာမြင်ရပါတယ်ဗျာဒီမှာ ABC ဒါတော့မလိုပါဘူးဒီနှစ်ခုပဲဥစဉ်သုံးတယ်မြန်မာအင်္ဂလိပ်ရှင်နော်မမြင်ရအောင်ခင်ဗျာမမြင်ရအောင်လားမမြင်ရအောင် dictionary ပဲမြင်ရတယ်ဟုတ်ပြီဒါလေးမမြင်ရဘူးဟောဘာမမြင်ရတာခင်ဗျာဟုတ်ဟုတ်ပြန်မှာဘာမဦးစင်တော့ဟောတုံးလိုက် tiny roman တုံးလိုက်တယ်မှာTiny Roman font ကို download လုပ်လိုက်နော်ဒီမှာဟိုမြန်မာစုံစင် Unicode ကိုတုံးတယ် Unicode ရဲ့ Tiny Roman ရဲ့ဆိုရင်အဆင်ပြေတယ်ဒီနှစ်ခုပဲတုံးတဲ့ခါမှာအဲဒါဆိုရင် dictionary နဲ့ပတ်သက်ပြီးတော့အဲ့မှာ insert ရရယူရပါလားဗျာ insert ရရယူရပါလားဗျာရတယ်အဲ့ဒီယူလာရတယ်အဲ့ရတယ်အင်းဆက်လာပြင်းဆိုင်းဖို့လေးเนาะအဲသူ့ဟာသူပါတယ်အဲ့လိုကို့ရှော့ကကီးနဲ့အဲ့မှာလောက်ထားလိုက်လေအဲ့ဟာလေးတွေရှော့ကို့ဟာကိုလို့ဒီမှာ EC Unicode ဒါတော့မြန်မာအတွက်ပဲเนาะ EC Unicode ကတော့ဒီမြန်မာဆိုရင်ဥစဉ်တို့အဲ့မှာဟင်ဒီမှာတော့နှစ်ခုဖြစ်နေတယ်မြန်မာဆွေးနွေးဥစ္စာ Unicode ကိုယူပါတယ်ဒီ EC Unicode English เนาะအဲ့ဒီမှာဆိုအများကြီးပေါ်လာတာအဲ့မှာဒီဥစ္စာတော့အဲ့မှာ Roman font ရိုက်တဲ့ခါမှာနှစ်မျိုးရှိတယ်ဥစ္စာတော့ရင်တော့ SKT Time font Sanskrit SKT Time ဆိုပြီး font နေရှိမယ် Tiny Roman ဆိုပြီးရှိမယ်SKT time ကိုနောက်ဥစဉ်တို့
ဖုန်းကိုထည့်လို့ရတယ်တိုင်းလူရောမင်းကိုလည်းယူလို့ရတယ်ထောင်းတော့လောက်လို့ရတယ်ဥစဉ်တော့အဲ့လောက်ပဲတည်တယ်ဥစဉ်သုံးတဲ့ဖုန်းပေါ့နော်ဥစဉ်ကြိုက်တဲ့ဟာသုံးတယ်အဲ့နှစ်ခုပဲအဆင်ပြေတယ်ကျန်တာတွေကအဆင်မပြေဘူးမြန်မာရှင်တော့ပြည်ထောင်စုဖောင်းပေါ့နော်အဲ့ဒါအဆင်ပြေတယ်ရရလည်းလွယ်တယ်ဒီရင်တော့ဥစဉ်ရိုက်တယ်ဇောကြီးတို့အင်းဝင်းအင်းဝါတို့ဘာလို့လဲရိုက်တယ်ခုကတော့အိမ်မဥစဉ်ပြည်ထောင်စုဖောက်ဝဲသုံးတယ်ဟုတ်ပြီကျန်တဲ့အိမ်မှာចောင်းသားတွေလည်းပဲအိမ်မှာထွက်လို့ရပါတယ်ခုကတော့အိမ်မှာချိန်နေလဲအများကြီးပို့သွားရှောင်းအနာပါတယ်ဟုတ်ပြီဆရာလေးရှိသလားဟယ်လိုရှိပါလားခင်ဗျာwhich one to use? Which edition to use? I use a digital reader, this one. And how to install? Oh, I use online. Online? Yeah. Because if you use offline, first you need to download the Parler Moon. Mm-hmm. So that is a little bit complicated. Complicated. Yeah, you need to download the Parler Moon through the Parler Moon and you download that one. Because if you directly download, you cannot use. Mm-hmm. The kind of one I was used to love. You are online digital. You are online digital. You are online digital. Yeah, I'm the kind of one I'm the digital. I'm the kind of digital. I'm the kind of digital. Download it. ကိုချက်ပေါက်ထဲမှာဟိုအလင်ကခိုင်းဆိုတဲ့ဟိုတယောက်ကပို့ထားတယ်ဗျာအားလုံးအဲ့ဟိုသွားလိုက် link နဲ့သွားလို့ရပါတယ်။ဟောရင်ဟုတ်ပြအဲ့မှာကြည့်ပြတော့နည်းနည်းအဲ့မှာကျန်တဲ့ကျောင်းသားတွေလည်းရှင်းပြလိုက်ပါနော်။အမှန်ပါဗျာ။မဟုတ်ဘူးဆန်လည်းအဲ့မှာ okay ဟိုကအဲ့ရ online dictionary ပါဗျာတကယ်လို့ down ချင်တယ်ဆိုလို့ရှိရင်အဲ့ထဲမှာဟိုဟာလေးမြားလေးနှစ်ခုရှိတယ်ဗျာไอ้ star นี่ไปอ่ะเหมียะเยပြီးတော့ဒီဘက်ကအလွတ်များလေးအဲ့မှာ install နဲ့ set တင်နဲ့နှစ်ခုရှိတယ်ဗျာအဲ့မှာ install နှိပ်လိုက်လို့ရတယ်ဗျာ offline use ဩ online လည်းပဲဟုတ်တယ် online လည်းပဲရတယ် online လည်းပဲရတယ် internet ဖွင့်ထားလည်းရတယ် internet မဖွင့်လည်းပဲရတယ်တမဗျာဟုတ်ပြီအဲ့တော့ဥစဉ်တကယ်လို့ဟိုဟာဖြစ်တယ်ဆိုရင်ဒီဥစဉ်တို့ဒီချက်ပေါက်ကနေပြီးတော့ချက်ပေါက်ဆိုတဲ့အိမ်မှာဒီ group ကနေပြီးတော့ចောင်းသားတွေကိုနည်းနည်းကျန်တဲ့လိုချင်တဲ့ចောင်းသားတွေပေါ့နော်နည်းနည်းအိမ်မှာသူတို့ဘယ်လိုလုပ်ရမလဲဆိုတော့နည်းနည်းပြောပြလိုက်နော်ဒီ dictionary နှစ်ခုကအဆင်ပြေပါတယ်တော်တော်သုံးရအဆင်ပြေတယ်တမဗျာ Viber group ကနေပြောထားလိုက်ပါမယ်အဲဟုတ်ဟုတ်ဟုတ်ဗျာအိမ်မှာကျေးဇူးပြုပြအိမ်မှာပြောပြပါတမဗျာဟုတ်ဥစားလည်းမပြောတာဟိုအိမ်မှာဥစဉ်လည်းမှာစာဖတ်ပြီးအိမ်မှာဟိုလိုဒီလိုလုပ်လိုက်တော့အိမ်မှာတဲ့သွားဥစဉ်လည်းပဲညွန်တယ်ဘူးဘယ်ရနေပဲသွားဘယ်ရနေပဲသွားအိမ်မှာမတည်ဘူးအိမ်မှာဘာလို့တဲဆိုတော့ဖုန်းယူခဲ့တယ်ဆိုတော့ဓာတ်နေဒီလိုသွားတယ်ဒီလိုအဆင်ပြေဆိုရင်ဒီလိုသွားလိုက်တယ်ဆိုတော့သူ့ဘသူ့ဘဖြစ်သွားတာတောင်းလို့ရသွားတာပဲဒီမှာတပည့်တော့အခုကတော့ဟိုဟာကွန်ပျူတာကနေပဲစမ်းကြည့်ရသေးတယ်ဗျာဟိုဟာဖုန်းကနေတော့မစမ်းရသေးဘူးဟိုပြီးမှပဲအတန်းပြီးမှပဲဖုန်းနဲ့စမ်းပြီးတော့နှစ်ခုလုံးတွေ့တယ်အဲနှစ်ခုလုံးကြောပြပေးလိုက်ပါနော်ဒါဓမ္မဒါနကုသိုလ်လည်းရပါတယ်အဲ့မှာဥစဉ်လည်းပဲနှစ်ခုလုံးသုံးပါတယ်နော်ဒီ dictionary နှစ်ခုပါပဲနော်တမဟိုအဲ့မှာ digital ပါဠိ data တော့နည်းနည်းဒေါင်းရတာခက်တယ်တူတယ်တမတောင်းရတာနည်းနည်းခက်မယ်ဟိုဒီဟွာနဲ့ဆိုင်ပေါ့ဒီဆက်ထပ်တငိုင်းနဲ့ tips ကနဲ့ဆိုင်ပေါ့နော်တမဟုတ်ပြီအကုန်လုံးအိမ်မှာနားလည်အောင်ပေါ့နော်တချို့ဒကမကြီးတွေကြောက်လည်းပဲဒကမကြီးတွေဆိုတော့အိမ်မှာသူတို့ကြောက်လည်းဒီဟွာတွေနဲ့မင်းနှီးဥစဉ်တို့တော့ပိုဝေးတာပေါ့ဥစဉ်တို့တော့တော်ဝေးသွားပြီကလေးတွေကတော့ပိုပြီးတက်တာပေါ့တမအထူးသဖြင့်မှာတက္ကမကြီးတွေဥစဉ်အတန်တက်တဲ့အကြောင်းမတွေကလည်းပဲအဲ့ဒီဘေဘီလေးတွေများတယ်တက္ကမကြီးတယောက်ကရှောက်တယ်အဲ့မှာဥစဉ်သင်မှာဖျားရတယ်အဲ့မှာဥစဉ်ကိုမျောနေကြတာတဲ့
သူတို့ကပြောနေကြတာတဲ့ပြောနေကြတာဆိုအဲသူတို့ကြားလိုက်မှာအားနေတာဟုတ်အားနေပဲဒီတရားနာဖို့စတဲ့ပို့ပေါ့နော်ဒီဥစ္စာပဲသူတို့ကြတော့အလုပ်လို့ဖြစ်နေဟုတ်ဟောပြရတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အဲ့မှာဒီကျောင်းသားကြီးဒီကမာကြီးတွေအဲ့မှာသူတို့လည်းပဲရှင်းပြန်သူတို့လည်းပဲသူတို့ကမီးလေးတွေမီးလေးတွေကတော့လောက်တက်ပါတယ်သူတို့မီးတွေအဲ့မှာဒီဥစ္စံတို့ fiber crew ကနေပြီးတော့အဲ့မှာနည်းနည်းညွှန်ပြပြလိုက်နော်တင်ပါဗျာဒီမှာပြီးတော့ပြီးရင်လှူထားလိုက်ပါဗျာအဲဟုတ်ပြီနော်ဟုတ်ဒီအဲ့မှာမတည်ဘူးဆိုရင်နော်ခုအဲ့မှာပြောတဲ့ဒကမာလေးလှမ်းမိလိုက်ဥစ္စံတော့မပြောတော့ဥစ္စံတော့ဒီလိုချင်နေဆိုရင်ခုဘောအဲ့မှာလက်ဆောက်လှုပ်လိုက်တော့အဆင်ပြေသွားတယ်ဘယ်ကနေဘယ်ရောက်လို့ရောက်မှမသိမြန်ချင်းလောက်တာမြန်ချင်းဟိုဖက်လိုက်ပြင်လိုက်ပြင်လိုက်ဟာဖြစ်သွားပြီဟာဘလို့ဖြစ်တာဖမ်းလည်းမသိဘူးဦးစင်းလည်းဖတ်မထားဘူးအဲ့မှာဟုတ်ပြီဟုတ်ပြီဒါကတော့အောင်ဝင်နိုင်ရောဒီနှစ်ခုဒေါင်းလို့ရလားမှန်ပါဗျာဒီလိုလုပ်နေတယ်ဗျာဟုတ်ပြီအဲ့မှာဒီကျန်တဲ့ចောင်းကားတွေလည်းပဲအဲ့မှာကိုယ်အတွေ့ကြုံရအဲ့မှာနည်းနည်းညွှန်ပြပေးလိုက်တော့နော်ဟုတ်ပြီတကယ်လို့အဲ့မှာစာအုပ်ပညာလိုချင်တယ်လိုချင်တဲ့စာအုပ်ရှင်လည်းပြောဦးစင်းစင်မှာစာအုပ်တွေများရှိတယ်เนาะဒီဒေါင်းထားတဲ့စာအုပ်တွေပို့ပေးမယ်ဟုတ်ပြီခုအဲ့မှာသင်ထားတဲ့စာတွေကိုလည်းပဲအဲ့မှာပြန်ဖတ်ထားလိုက်ပါဒါဆိုရင်ဒီနေ့တော့ဒီလောက်ပါပဲအဲဆရာတို့ခင်ဗျ Okay ဒီပြီးတော့ဒီက digital offline နဲ့ပြလိုက်ရလား digital online နဲ့ပြလို့ရလားဟုတ်ပြီပြလို့ရတယ် So please you ဟုတ်ပြီခဏနော်ဆရာလေး stop sharing I will share okay okay ဆရာလေး wait I will put you okay ဆရာလေး okay so I will share my screen wait ခဏနော်I want to show as coast. Okay, share me now. Obi share. Share me now, share lah, ya. Okay, share. Adi Itali hello. Okay, di ma, di gas palamun. So if you we first we need to download the palamun.This one, Mina. Myanmar. Pali Moon, you know, download look at it. Yeah, so I Pali Moon download like, download being, so download the digital reader. Kind of, do you need it? Very slow. Kind of, no. Did this one? Do you guys call it Pali Moon?Palimon. Yeah. Palimon is like a browser, right? Yeah. It's like a browser. They can only open through the Palimon. Other browser, the Mayavu. Oh, okay. I see. Yeah. Diga now is already in the digital reader. My computer is a little bit slow. Sorry. So now to Firefox to Palimon. So I put in the Dube. And Palimon will download all.download လုပ်ချင်ရင်သူကပါဠိနဲ့ပတ်သက်တဲ့ဟာတွေဒီမှာအကုန်လုံးလုပ်လို့ရအဲ့ဒါပြီးရင်ဒီဟောလုပ်လို့ရပါတယ်အေးတခြားဒီ browser မရဘူးတမပါဗျာအဲ့လိုဒီက download ပြီးရင်ဒီက insert ဒီကလေရှိတယ်လေဒီမှာဆိုတမပါဗျာအေး insert လာရပြီအော် okay I see yeah တခြားဒီ browser like google လာအကုန်လုံးမရဘူး only through palimon ရတယ် I see အေးဒီအဖားတဲ့အခါဒီကအကုန်တိပိတာကရှိတယ်ဗျာကနနာအကုန်ရှိတယ်ဒီကအကုန်ဒီကမူလတော့မူလအာထကထာဒီကအကုန်ရှိတယ်ဒီကဗျာရင်အဲဒီကစပါဠိပေါ့ original ပါဠိမူလဒီမှာအာထကထာဒီကတီကတီက
တချို့တွေက translation ရှိတယ်တချို့တွေက မူလတွေ translation english translation ရှိတယ်ဒီမှာ translation ရှိတယ် english translation တချို့တွေမရဘူး ဒါပေမဲ့ online က offline တွေမတူဘူးလေဆိုရင် ဒီကစ offline เนาะ အခုဆရာလေးပြမယ် အခုဒီကစ online ခါလုံး ဒီက online နည်းနည်းမတူဘူး ชาเลเปียละอ่าติกอัญญากะติชะบ่ติกะออนไลน์ออนไลน์อะคูดิออนไลน์นี่ออนไลน์นี่สาวเหมียได้เตตามะสังกะนี่อะลุติกะอะกูอะลุติกะเลติกะရှိတယ်ဒါပေမဲ့ဒီကออฟไลน์ကဒီကออฟไลน์ဒီမမြဘူးနည်းနည်းပဲရမယ်ပေါ့အေးအေးအေးออฟไลน์นี่မမြဘူး အောင်းလန်ဒီအညာလာအများကြီးရှိတယ်။โอเคတဲ့ဒါကြည့်အောင်။သန်ကယူ။သန်ကယူ။โอเค။အဘီတကားတကားတော့အိမ်မှာအကြောင်းသားတွေအိမ်မှာနည်းနည်းပြန်ပြောပြလိုက်ပေါ့။သူတို့လိုချင်တဲ့အကြောင်းသားတွေအများကြီးပါပဲ။ဒါဘာနာတိုက်ကြည့်ပါပဲ။လိုချင်တာကုန်ရှာလို့ရတယ်အိမ်မှာအကုန်လုံးကျန်တဲ့ပိဋကသုံးပုံ ပါဠိထာဂရတိကာเนาะအကုန်လုံးဒေသနာရိယဆာပြီးတော့အကုန်လုံးယူလို့ရတယ်เนาะဒီဥစ္စာဒီ download ဒီ software လေးရှိတယ်ဆိုရင်เนาะအကုန်လုံးဥစ္စာတော့အိမ်မှာ grammar သင်ထားတယ် dictionary ကြည့်တတ်တယ် အပြည့်အစုံ ကြည့်တတ်တယ် အဲဒါဥစ္စာတော့အိမ်မှာ english မှာလည်းပဲဒီတိုင်းမှာပဲအကုန်လုံးအဲ့အဲ့ဟာတွေရပါတယ်အိမ်မှာ grammar နားလည်တယ်ဆိုရင်အကုန်ဖတ်လို့ရတယ်เนาะ တော့ကျန်တာဘာမှမပူနဲ့ဘိုကာဗူလာရီမမှတ်မိတာမပူနဲ့ဒီမှာအဲ့ဒီဆော့ဝဲလေးရှိတယ်ဆိုရင်ဒစ်ရှင်နရီအကုန်လုံးရှိတယ်။အဲ့နောက်ပြီးအဲ့ဒီဆော့ဝဲကိုနော်နှစ်ခုပဲနော်အဲ့တော့ဦးဇင်းတို့ PCET ရဲ့နောက်ပြီးတော့စက်ထပ်တန်ခါနဲ့တိပိကရဲ့အဲ့ဒီဆော့ဝဲနှစ်ခုကိုကွန်ပျူတာနဲ့လည်းပဲသုံးလို့ရတယ်ဦးဇင်းတို့ဖုန်းနေနဲ့လည်းသုံးလို့ရတယ် ဦးစင် 3 ထားမိသလောက်တော့ဖုန်းနေเนาะဖုန်းနဲ့သုံးတဲ့အခါမှာ iPad တွေမှာဆိုရင်တော့နည်းနည်းပြဿနာရှိတတ်တယ်เนาะဒေရှင်းနိုင်တစ်ခုလုံးဖုန်းနဲ့သုံးတဲ့အခါမှာဦးစင်တို့ကတော့အဲ့မှာနည်းနည်းလေးသုံးတာဆောင်းနဲ့သုံးတာဆိုတော့အဆင်ပြေတယ် iPad တွေနဲ့သုံးတဲ့သူဆိုရင်တော့အဆင်မပြေတတ်ဘူးဘာကြောင့်လဲဘာကြောင့်လဲဘာကြောင့်လဲတော့ဦးစင်မသိဘူးเนาะဟုတ်ပြီအဲ့တော့ခုအဲ့မှာဦးစင်ကအဲ့လိုအဲ့အဲ့ရပြောမသိဘူးဘလိုတောင်းလဲဘလိုတောင်းလဲဟယ်လိုဟုတ်ကဲ့ဒီအိုက်ဖက်ကအိုက်ဖက်ကတီးပီတာကပါလီတခုရှိတယ်သူကဒီကတောင်းလို့ရတယ်အိုက်ဖက်ရှိတယ်ရရရနေ့စရာအကုန်ရှိတယ်အဲ့နေ့စရာအကုန်ရှိတယ်အိုက်ဖက်အတွက်နေ့စရာအကုန်ရှိတယ်ဟွန်း Yes, it's called a TV data bali. ဆရာလေးပြမယ်ဗိုင်ဘယ်ဂရုပ်ကိုပြမယ် Viber group you should explain in Viber group. ตาเบ้เนาะพะยะกูไนเออฮอบีกูไนอือเอาไปเอาอุเซนโลไอ้มาทีนึกไอ้มาจูซาพี่อย่าไปได้ดาวน์โหลดดาวน์ท้าไล่บ่ไม่ดาวน์แล้วไปอย่าไปได้ไม่ดาวน์ဆိုတော့อุเซนโปได้ไอ้มาทีฮันดาวน์ซ่องอย่ามาบ่ดาวน์ท้าเลยဆိုတော့ปุ๊บก็ผัดเลยอย่ามาบ่ ဒါပေမဲ့ဒီကအိုက်ဖက်ကအိုက်ဖက်ကဒီကလေဂူဂယ်ဘရောဇာရှိရင် and digital reader ပါလိလာသုံးလို့ရတယ်။ဒီဂျာပါလိဒေတာ။ဟုတ်ပြီအဲ့မှာဒီကမိုင်းတွေအကုန်လက်တက်စမ်းကြပြီတော့အဲ့ကို အခုလှည့်ဆောင်လောက်လိုက်အိမ်မှာရရလည်းရလိမ့်မယ်မြရလည်းအိမ်မှာတခါတော့အောင်မွတ်နိုင်မေးလိုက်ဟယ်လိုအမပြအဲတခါတော်လည်းပဲအိမ်မှာဒီဝါနေပြီးတော့အကြံမြင့်ပေါ့နော်အိမ်မှာဦးဇင်တို့ဒီဒီဘိုင်ဘယ်ဂရုပ်နဲ့နည်းနည်းရှယ်ပြလိုက်အမပြအဲဦးဇင်လည်းမှတ်မထားဦးဇင်ကတော့အိမ်မှာမရရအောင် တခုဟိုလိုလို့ဒီလိုလို့နဲ့တဲ့သွားဆိုမသိဘူးဘလို့ဖို့ထိုးသလိုပေါ့ရွှေတော့ဖြစ်သွားဘလို့ဖြစ်မှတော့မသိဘူး
အဲ့လိုဆိုတော့ပြောင်းပြတာဘူး။ဟုတ်ပြီဒါဆိုရင်အဲ့မှာဒီတစ်ပတ်နော်ဒီလောက်ပဲနော်နောက်တစ်ပတ်ကြာရင်အဲ့မှာစူဇာစီရှိတာလေးစူထားလိုက်နော်။ဟုတ်ပြီအဲ့မှာဦးစင်းဒီမှာထွက်တော့မယ်နော်။နော်ပြ